근데 나는 아론이 날 항아야 타자코나 코네드로와 고다들 항아 시상하고네 여들라비 정아야 그런 날 항우사 비고네 전화와이라 동세 인간이 아니 내 마음이 돌아 나도 일어나고 전화 부차든가 너 문이 부차진 문이 부자자 몰라서야 문이 부자자 반사코 so 바가와도 아라하도 나마감로다다 나모다다 바가와도 아라하도 담마담보다다 나모다다 바가와도 아라하도 담마담보다다 바가와도 아라하도 담마담보다다 누가 사비로 막아요 아비 바라지가 아바친 ကျန်တော့ဘာလို့တော့ပြီးသွားပြီဟမ်ဒီတော့တော့ပြီးရမနည်းနည်းရှိရတော့မလားတဲ့အရွေ့ရွေ့ပြီးတော့အတ္တကမပါရိစရိယအတ္တကမပါရိစရိယကာမပါရိစရိယကာမဂုဏ်ဟုသောအကျင့်ပါရိစရိယကလားပါရိစရာပြုစုလို့ကြွေးတယ်တကာမအတ္တကမိမိပြည့်အတွက်ကာမပရိစတိကကာမဂုဏ်နဲ့ပြည့်စုံလို့တွေ့ကိုယ်တကာမဂုဏ်နဲ့ပြည့်စုံလို့တွေ့တာသိခါဘုရားဘာလဲယောဗနာဘက်ကိုအော်တိန်တော်ဝိပရိဏတေနစိရိဏမာတုကာမသတိအတ္တကာမပရိစတိယံပရိစတိယယဝဏ္ဏပါတိယဇာန်တဘာကဖောက်ပြန်တဲ့စိတ်နဲ့ဝိပရိဏတရစိတ်ကဖောက်ပြန်တဲ့စိတ်နဲ့မာတုကာမသတိကမာတုကာမသအမျိုးသမီးရဲ့အနီးမှာအတ္တကမပါရိစရိယယဝဏ္ဏပါတိယ။ဒါမိမိကျုံးကကာမဂုဏ်ဟုရတော်မှုပြုစုလို့ကြခြင်းရဲ့ဂုံကိုပြောဆိုတယ်။အဲ့လိုပြုစုလို့ကြရခြင်းရဲ့ဂုံကိုပြောဆိုတယ်တဲ့။ဘယ်လိုပြောတာ။အခင်မတော်ကမင်းစင်ဘယ်လိုပြောမလဲ။ဟမ်။အဲ့ကိုတော်ကြီးပြောတာတော့ဘယ်လိုသလား။ခါရဲတခါရဲသလား။ခါရဲတခါရဲဘောကွာ။အဲ့ဒါနော်အဲ့လိုသာအဲ့ဒါမျိုးသာရလိုက်မယ်ဆိုလို့ရတော့ဆိုပြီးဒါအဲ့လိုတော့မဟုတ်ပါအဲ့ဒါသာဘယ်လိုပြောတယ်ပြောဝင်ချင်းရလာအဲ့မှာပြောဝင်ချင်းရအဲ့မှာလာတယ်နော်အဲ့ဒါသူကအတ္တကမပါရိစရိယသိခါဘုကဩဒေနဝိပရဏရသနာမတုခာမေသန္တိအတ္တကမပါရိစရိယဝဏ္ဏပါရိယဘယ်လိုပြောရလဲပြောဝင်ချင်းအောင်တော့မထက်တာသိလားအတ္တကဘဂိနေပါရိစရိယနဲ့ရာမာရိယမိလောနာကလျာဏဓမ္မပြမစာရေအာကလျာပြောကလျာအတ္တဓမ္မနပါရိစရိယတိအဲ့ဒီတော့ဟုတ်လားနမတဲ့လောကမှာပြုစုလုပ်ကြွေးခြင်းနဲ့တော့အဲ့ဒီလိုပြုစုလုပ်ကြွေးအဲ့ဒီလိုပြုစုစောင့်ရှောက်တာကလေးပြောရမလားပြုစုပါရစေဆိုတာရတော့နော်အဲ့အဲ့တော့တော့ကြားဘူးတယ်နော်
အဲ့လိုသူတို့အဲ့ကိစ္စနဲ့ပတ်သက်တဲ့ဟိုဘာဆိုင်နေပါလေ KTV လာပါအဲ့လိုနော်သားလို့ဆိုရင်အကိုကြီးကိုပြုစုပေးရတယ်ဆိုတာလေဒါနားဆွရတာပဲနော်ဒီလိုပြောနေတာသိလားဒီလိုကိစ္စအဲ့လိုချီးမွမ်းပြောဆိုတယ်တဲ့အဲ့လိုချီးမွမ်းပြောဆိုတယ်ပြောသွားမာရီယံဒီလောက်မှလာကလျာဏမြမစားတယ်တဲ့တာမန်ပုဂ္ဂိုလ်ငါတို့သီလရှိပြီးတော့ကိုကကောင်းသောကိုရှင်တရားရှိတယ်အမသူ့ကိုသူလည်းပဲသွားနောက်လည်းပြတာအဲကလျာဏဓမ္မမြမစားတယ်ဒီလောကကလျာဏဓမ္မမြမစားတယ်ဟုတ်လားဒီလိုရှိရကောင်းတော့ကိုရှင်တရားရှိတဲ့ပုဂ္ဂိုလ်ယူအဲ့လိုပြုစုလို့ကြာအဲ့လိုပြုစုလာတာမြတ်တော်ပြုစုခြင်းပဲလို့ဗိဒရကဘုရင်ကအဲ့လိုအများဆုံးလို့လာနော်အဲမြတ်တော်ပြုစုခြင်းပဲလို့ဒီကမြတ်လို့ပါတိနေတာရယ်နော်အတော်လာတဲ့ဆိုတော့ကြီးစရာပေါ်သေးတော့မှန်းနေတော့ဒီတိတ်ပုဂ္ဂိုလ်ယူအဲ့ဟောရနော်အဲစေဦးဓာကြီးကတာဝတိပြီမှာဟိုအင်ကက်ဒီအင်ကက်ရှင်ကက်သွားလာတာဆိုကုလူဘကအင်လေယဟန်တပါဒီတဲ့သူရှောက်သွားနေတဲ့အင်ထဲမှာတဲ့လင်းမရှိတော့တဲ့လင်းသေးပြီးတော့မိုးဆုံမတရားရင်အဲ့မိုးဆုံမကလင်းကငယ်ရွယ်သေးသားတယ်နေမှာဟောသူကအလွန်အဆင်းလှတယ်သွားမှာအလွန်အဆင်းလှရည်အဲ့နော်သူကအဲ့ဒီအင်ကိုသွားပြီးတော့တရားစကားတွေပါတယ်ပြောငကိုတဲ့ကတိရတိုင်းပဲလေဒါမှမဟုတ်ယဟန်တွေကအင်လေတာမကောင်းဘူးနော်အင်လေတဲ့ကကျတော့ပရိယပရိပတ်ကိုလုံးအဲ့လောက်မလုပ်ခွင့်နဲ့ကိုအင်လျှောက်တယ်ဒီအင်လျှောက်တယ်ဘယ်ဟုတ်မှာနော်ဘယ်ဖုန်းကြီးလုံးမှာဟုတ်ကျောင်းဟောမလုပ်ကြမင်းကျောင်းတပည့်လေးပါလေးဆိုင်ပြည့်စင်ပါလေးလဲအဲ့ဒါမဟုတ်လေဘူးဟုတ်လားဒါလေးပါလေးဖတ်ဘာမှပြင်းနေငါတော့ဘာနာပါစေတပည့်လေးပါလေးဆိုင်တပည့်စီလေးပါလေးလဲနော်ကြောက်လာလို့ဆွေးချမ်းတာတော့တန်းနေရှင်တို့ရဲ့လူတွေရနေတာဟာအဲ့လေစားလိုက်နေတချို့ဖုန်ကြီးတွေရှိတယ်အဲ့လေစားလိုက်နေမပြည့်နာတယ်ဟာမပြည့်ဘူးလားမသိဘူးသူတို့ကလည်းနေနေကြတော့ဟုတ်နေတာသိလားကိုရီးယားစာသင်တွေကလာဆိုတော့လေတနေ့ကတခါတည်းစာဝါတက်လိုက်စာချလိုက်ဟာစာတွေဖတ်လိုက်ဟာစာတွေရေးလိုက်နော်သူတို့ကိုလုံးကတော့နေနေကြဆိုတော့လေအလုံးမရှိရင်ရွာတွေပါတခါလေးကြာရင်လုံးမရှိပြင်းဟာဖုန်ကြီးတွေကြည့်လို့ရှိရင်သူတို့အစားပြင်းမလုံးလို့ကွာမနဲ့ဆိုရင်လည်းဘာလို့မှမဖြစ်ဘူးတောင်းတောင်းလဲလက်ခင်းစဲတခါတည်းအာလက်ဆေးချေးဆေးဆုံးခံလက်ထွက်ရမှာမဟုတ်ဘူးဘာတဲ့ဆုံးလာပူတာဆိုတော့ဘာမလို့ဘူးတမနခိကုံကဒီဆုံးစားသူတမအိတ်ထိုက်တယ်ဘယ်လေဆိုတော့၃နိုင်တော့တိတ်တာ၃နိုင်တော့အိတ်ထားဟဲ့တော့အဲဒီကြတော့လဲဟိုနာဒီနာဟိုမတ်တက်ဒီမတ်တက်နဲ့အဲ့ဒါအတိတ်ကနေကုံသွားပြန်အောင်အဲညနေရေချိုးဘာမှမလို့ဘူးညနေရေချိုးပြီးပြရတာတရားဒီညအဲ့အဲ့လိုက်စားလိုက်ထားလိုက်ထိုင်နေပြီးသွားတာဟောတော်တော်ပြင်းစရာကောင်းတာပဲလို့အဲ့လိုတွေးကြည့်တာပေါ့နော်သူစားငါနဲ့ငါဆိုဘယ်လိုရှိမလဲမသိဘူးအဲနင်းနေကြပြောတာနေပါဘောနော်ပြရတာငါတို့ပြောအဲ့အိမ်နေတယ်ဆိုတော့ဟုတ်ပါအလုံးမရှိလို့ဟုတ်လားအလုံးရှိနေတဲ့ပုဂ္ဂိုလ်ကလဲနိုင်မှာပြရတော့ဓမ္မအလုံးတွေပြည့်ရဘဲမောင်မသွားနိုင်အပြေရောစာဝါသွားရပြေရောစာချရကျန်ပြေးပြီးတော့ဟွာတရားရှာစီလဲရကိုစာရှာစီရတော့ဟွာတရားသွားပြီးရှာစီလဲရရှာစီရရန်စီလို့မရဘူးနော်သူတို့မေးတော့ဆရာသူတို့မေးတာကျင့်တတ်အောင်ကွာတာစာတွေပါတယ်လျှောက်ပြီးကြည့်ရတတ်ရစီလဲဟုတ်လားကိုစံဝဲပြားတော့ပါတော့မဟုတ်နဲ့အမကျိုးတဲ့နဲ့ငယ်တော့စာပဲဘူးလို့ပြန်လို့မဟုတ်ဘယ်ရမလဲမေးကုန်ကအမိခေါင်းတော့ရှာတွေ့ရမလို့ဆိုရတယ်နော်တို့နားလဲလားမေတ္တာစေတော့ဝိမုတ်တိတယ်နားလဲလားဟမ်ဒါတော့တော့ဝိမုတ်တိအကြောင်းရှင်းပြပါတဲ့အမကြောင်းမင်းဘယ်လိုလုပ်မလဲကတော့အဲ့ဒါပဲနော်လူတွေကသိနေတာမြင်လားလေကြောင်တွေပေါ်သေးမှမနဲ့ပြသူကအဲ့ဒါစာရင်းနှက်ဆက်တယ်သိတယ်သူကဘာလို့ငါစီမေးဆိုတော့သူကနေပြောလို့ရှိရင်ကျတော့လူတွေကတိတ်ပြီးတော့မယုံဘူးလူရှင်းဆိုတော့ငါစီမေးလျှောက်တယ်ဆိုတာသူမသိတဲ့ဥစ္စာလဲဘုဒ္ဓရာတို့အောင်လို့နောက်ပြရတာအခြားသူတွေလည်းပဲသိခွင့်ရအောင်အလုံးစားဥစဉ်နေမိတာဥစဉ်တို့လိုက်တယ်ဆိုလို့ရှိရင်ပြည့်ရလူတွေရာရှိထောင်ကြီးပြီးတော့ရှိရအောင်အဲ့တော့ဥစဉ်ကနေပြတော့တစင်ပြောလိုက်မယ်ဆိုလို့ရှိရင်ပို့ပြီးတော့လင်းနဲ့မူလည်းရှိတယ်ပေါ့နော်လူတွေလည်းအများနားလည်းမှတ်သားလို့ရပါတယ်ပြည့်ရနေနဲ့ပြောမယ်ဆိုလို့ရှိရင်ကျတော့တိုက်ပြီးတော့မဟုတ်ဘူးအဲ့တော့ကနေမေးရတယ်အောင်းမပေါ်သေးတော့မမှတ်နဲ့နော်မေးတဲ့လူတွေကမေးတဲ့လူမသိဘူးမှတ်နေတယ်ကြာတချို့ပြည့်ရတဲ့နာမေးတာကြာဒါတော့အမလေးမေးတိုင်းမသိဘူးမှတ်နေတယ်ဟုတ်လားမနက်ကစကားပြောဟာဒီကတဲသူတို့ကဟွာတယ်ရန်ကုန်မှာဆိုရင်ရန်ကုန်စုလေအဲမဲလမှုဖျားနာလေးမှာအများအားဒီတရားတွေပဲဆွနေနေကြတဲ့ရန်ကုန်မြို့ရဲ့တရားစုံစားကြည့်နေပေါ့လေသူတို့ဓမ္မမိတ်ဆွေတွေစုပြီးတာအများအားဆွနေနေကြ။အော်ဆရာမှုပါဠိတော်လင်မာကျန်တွေပါဆိုကြည့်နေတာလေတချို့နိဂေသံဝေအောင်ပြီးတိုက်တော့ပါလေ။အောင်ပါနိဂေအဲဒီဒေါတာကျောင်းဝေတို့ကပြိတ္တသံဝေလို့အောင်တယ်လေနိဂေသံဝေတို့သိလား။အဲတို့ရောပါဠိတော်လေ။အောင်ပါအဲ့ဒါမျိုးတွေရှိသေးတယ်သိလား။လူတွေကလည်းပေါ်သေးသေးမမှန်နဲ့။လူတွေကတော့သင်တာဟုတ်တယ်သူတို့မျှဝေတော့မကျတော့တန်ခါတော့မဖြစ်အောင်။တန်ခါတည်းကတော့ဘုန်းကြီးအနေနဲ့ပြောတာနဲ့လူအနေနဲ့ပြောတာမဟုတ်ဘူး။ဘေးသားမှုရယ်ပါနော်အဲ့ဒါကိုချမ်းမရှိအဲ့ဒါတို့ရောဒီမှာလည်းပဲသူကစိုးရကြီးက
တယ်လာတဲ့ကိုတော့ရေးရသွားနော်ကြောက်သွားတာကြောက်သွားတော့ तू ဘယ်လိုလဲအဲ့လိုမျိုးအလုံးမရှိတာပဲတော့သိလားပရိယတိပရိပတ်တိဒါတပြောက်လည်းပရိပကအာမဒံမှာကိုကတော့ပရိယပေါ့နော်အကုန်လုံးနဲ့စာသင်တာလည်းပရိယပဲစာစားတာလည်းပရိယပဲစာဝါသားတာလည်းပရိယပဲမေးရဖြစ်တာလည်းပရိယတွေနော်တဲ့မအကုန်လုံးပရိယတိပြောကန်ပရိပတ်တိရတော့တော်တော်တော်နည်းနည်းပါးပါးရှိနည်းနည်းပါးပါးမဟုတ်မရှိသလောက်ပါးနေပဲအဲနည်းနည်းပါးပါးလည်းမရှိသလောက်ပါးနေပရိပတ်တိရတာအဲ့တော့ပရိယပေါ့အဲ့တော့ပရိယပရိပတ်ဘာမှမရှိတဲ့ခါကျတော့သူကလည်းလိုပဲလေရှင်ဘုရားကြီးဆိုတာလည်းလက်လာပါရှာနော်ကြောင်းခါတယ်သူကြောင်းလေးဘုံကြီးအောင်လက်လာပါတို့အောင်နော်အမျိုးမျိုးကြံဆောင်နေတာဟုတ်ကဲ့ဟာလာဘေးရင်ဟောနတ်ဟောနော်ငကားမလေးဘာလေးမွေးပြီးတော့ဖျားတယ်ကျုပ်ဘုံကြီးခုအဲ့လိုလုပ်နိုင်မလားကြားဘူးလားငကားမတွေမွေးဖျားတယ်လားခုငကားခက်ဆိုတော့ကျုပ်ကမတွေရဲ့နဖူးကိုရွှေကပ်ပေးတာတော့အော်မာနော်လာပြီလေနော်မဗီဒီယိုဖိုင်တစ်ခုမှာနိုင်ငကားမခေါင်းဆောင်ကိုဖုန်းကြီးတရားပြန်နဲ့ဆောင်းပေးနေတာ။ဟာမယ်အဲ့ဒါကမှလိုက်တဲ့အဖုန်းကြီးလက်ကမဲအဲ့လိုလက်ဦးတွေပါရှိပြီးကိုင်းနေတာဗျ။ဟိုတော့အဲ့ဒါဘာဖြစ်လဲတဲ့။မလာတော့ပါသေးတယ်နော်။လူတွေလိန်စားတာကုလားတို့စားတဲ့ဟာဘယ်နဲ့အပတ်နေလဲ။အဲ့လိုနီးနဲ့လူတွေကယုံကြည်ပြီးတော့လှူကိုင်းအဲ့ပစ္စည်းတွေမအပ်စား။သူလည်းမအပ်စားဘူး။သူနဲ့နေစရာတခြားတောင်လည်းမအပ်စားဘူး။ဒါသာသနာတော်ဖြတ်စီးရ။သာသနာပြုမဟုတ်ဘူးကတော့သာသနာဖြတ်။သာသနာဖြတ်ခေါ်တယ်နားလေလား။သင်္ကန်းဝတ်ထားတဲ့ဖုန်းကြီးတို့လည်းသာသနာပြုမှတ်မယ်။ဖျားသည်ယုံကြည်ကိုရလားငကားသည်ယုံကြည်ကိုရလားငကားကိုကတော်တို့ဘုံနေတဲ့ထိုင်ပဲဘုံနဲ့ဝင်တာထက်လူဘုံနတ်ဘုံတလိษံဘုံငရဲဘုံကြိတ်သားဘုံဘယ်လိုက်ထိုင်မှာကတော့တလိษံတလိษံတော့ငကားပူဇော်စရာလားသူတို့တကိုးရှိတယ်လို့ထင်ရတာဘယ်လိုသဘောဆိုတော့မမြင်ရလို့ပဲဟုတ်လားမွေပဲတလိษံပဲသူတို့ကဖះရတော့မအကျော်တရားမရတော့သူတို့တရဏဂုံတရုံလောက်ပဲစွမ်းနေတာသိလားဒီဖះရကိုလိုက်နှောက်ရတယ်နာနောဘန္နနာငါးမင်းကြီးတို့ဟာတကိုးကြီးတယ်တို့တော့ကမ္မစိတ်တကိုးသူတို့ကတကိုးကြီးတယ်တို့တော့ဖះရကသူတို့သွားရမှသာနာကဖြစ်တရားဟောလို့မရဘုရားဘာသာဖြစ်အောင်လားဖះရနဲ့ရတနာတော့ယုံကြည်အောင်လားဒါတော့ပဲလုပ်လို့ရတာသိလားတိရစ္ဆာန်ဖြစ်နေတယ်သူတို့အာဟိပရိသဏနေထားတယ်ညာမရှင်ပါမဝိတ္တဆာတာမသိညာလောက်တော့ရှိတာပေါ့နော်တို့တော့ဇမ္မဖို့ရနိုင်လောက်တဲ့ညာမျိုးမရှိဘူးဒါကိုးကွယ်ရစိတ်ကြရဟုတ်လို့လူထက်တော်နိုင်နေနော်အဲ့ဒါဘုန်းကြီးတွေဘာလို့အဲ့လိုတိရတဲ့နဲ့ဘာလို့အဲ့လိုလောက်တယ်လဲဆိုတော့အဲ့ဘုန်းကြီးတွေလက်လာပါလူရှင်လို့နာမည်ကြီးရှင်လို့အဲ့ဒါမှနာမည်ကြီးတာအစ်စ်လူတွေကိုဘာဖြစ်လဲအယုံသွင်းရှင်လို့လူတွေကတော့ယုံကြည်နေကြတာလေယုံကြည်နေတာကကျတော့သူကလူတွေယုံရအောင်သူကလည်းလိုက်ပြီးတော့ပါပြီးတော့လောက်တယ်ဆိုတော့ဘောကအဲ့လူတွေကယုံကြည်မှုသူတို့လူရှင်လို့အဲ့လူတွေလူတွေလက်လာပါကိုလူရှင်လို့ရှင်းမလားသာသနာဖြတ်တာဟုတ်လားသာသနာပြုတယ်မှတ်မနေတော့ကတော့သာသနာဖြတ်တာသာသနာပြုတဲ့ပုဂ္ဂိုလ်များများပေါ်ပေါ်လို့လေသာသနာပြုတဲ့ပုဂ္ဂိုလ်များများပေါ်လာတယ်တို့ရောအများအခုတိုက်တယ်မှာပြောအများအားပြောတယ်ဓမ္မတွေအိမ်တွင်းသာသနာပြုတော့ငါတို့ကြပါဒီသာသနာပြုဆိုတာဘုန်းကြီးတွေကြီးလောက်အောင်မဟုတ်ဘူးအဲ့နဲ့သာသနာပြုဆိုတာတကယ်ပရိယပရိပတ်နားရတဲ့ကျွန်တော်ပါမောခါကျိုးဆရာတော်တို့ဒီကုဆရာတော်တို့တို့ဆရာတော်ကြီးတွေဟောတဲ့တရားတွေကိုနားဒါမှမဟုတ်နိစ္စရာစာအုပ်တွေပါတယ်ဖက်ဒါမှမဟုတ်နိစ္စရာဘာသာရေးသင်တန်းတွေတက်တက်ပြီးတော့ကိုယ့်ကိုသင်ကြအသင်မင်းနေစိုးတော့သူများကိုမျှဝေလို့မရတော့မှကုမိသားစုကိုမျှဝေဘင်္ဂလားဆိုင်နဲ့ကုသားသမီးတွေသင်တာခင်မွန်ဒါရှိမှာပါနော်အဲ့တော့ဆိုယောက်ျားလေးဆိုလို့ရှိရင်လည်းကုမိသားစုရှိမှာပဲနော်အဲ့လိုမသိဘူးကြအမှန်တိုင်းသိရင်သိပြီးတော့မှန်မှန်ကန်ကန်မျှဝေကြအဲ့လိုမိသားစုတစုတစုရင်းစရာကုမိသားစုကုမိသားစုကိုနဲ့နေစားတော့အတိအသည်ကိုနဲ့မဆိုင်တော့သွားပြောင်းတယ်ဘယ်ဆိုင်မှာလဲနော်တရားဆိုတော့တရားပြောလို့သိကောင်းအောင်မဟုတ်ဘူးနောက်တယ်မလားစီဝါရေးလုံငါဘာညာသာလူကစိတ်ဝင်စားတာလေနော်တရားကြောင့်ဖျားကြောင့်ပြောတယ်ဆိုတာမျိုးကုမိသားစုရှင်းရှင်းပြောလို့ကောင်းအောင်အဲ့တော့အဲ့လိုမျှဝေပြီးတော့အဲ့လိုမိသားစုချင်းမိသားစုတိုင်းမိသားစုတိုင်းကအဲ့လိုလုပ်ကြမယ်ဆိုလို့ရှင်ဟာတမိသားစုနှမိသားတရွာနှစ်ရွာတမျိုးနှမျိုးတနိုင်ငံလုံးတိုင်းတာဖြစ်အောင်ဖျားရအဆုံးမတွေအမှန်တိုင်းသိမြင်လာလိမ့်မယ်အဲ့လိုသိမြင်နိုင်လို့လွဲချော်လောက်ကဲမှုတာလွဲချော်ကိုယ်ွယ်မှုတွေကသူကအလိုလိုပျောက်ွယ်သွားလိမ့်မယ်တော့အဲအင်းတွင်သာသနာပြုလုပ်ငန်းလုပ်ကြပါသာသနာပြုဆိုတာကိုဘုန်းကြီးတွေပဲလုပ်ကောင်းတယ်ဘုန်းကြီးတွေလုပ်လာပဲသာသနာပြုလို့မမှတ်ပါနဲ့ဒီဘုန်းကြီးတွေလုပ်နေရတယ်သာသနာဖြတ်လုပ်ငန်းတွေဖြစ်နေကြတယ်တော့ပြောတယ်နောက်တစ်ချက်ဘုန်းကြီးတွေမကြိုက်ဘူးဗုဒ္ဓမဟုတ်တာကွာဗုဒ္ဓတော့မဟုတ်ဘူးပြောရမှာဟုတ်တယ်မလားရဟန်းဆိုတာဥစ္စာပရိပန္နာပဲနော်အေးအမှန်တိုင်းပြောရရမှာမို့လားဒီကိုယ်ကတော့မှားတာမဟုတ်ဘူးနော်မှန်နေတာပဲနော်အေးအဲ့ဒါအမှန်ကိုအမှန်လို့ပြောရမှာပဲလေရဟန်းဆိုဥစ္စာပရိကိုတော်တော်မကြိုက်နေပေါ့ကွာအကဲမကြိုက်နေဘာတတ်နိုင်အာရောင်နဲ့နာမည်ကြီးပါလားမသိဘူး။ဟောနာမည်ကြီးဆိုတာမရှိပါဘူးသိတာ။ဒါမရှိရောအမှန်ပါ။ဒီဘောကိုလက်လာပါမပြောလို့ရမရှိဘူး။အဲ့ဒါတချို့ကအဲ့လိုပြောတာနားလိုခံခဲ့အ network ဖြစ်နေတာတချို့ကငါမကြိုက်ကြ။မကြိုက်မတတ်နိုင်ဘူးကွာနော်။ဟုတ်လား။ဒါနဲ့ကတော့သာသနာပြုရ။ဒါတွေကမရောက်ဘူးလို့ပြောတာသိတာ။အဲဒီမှာရှင်ဥဒ္ဓါကြီးဆိုတော့လည်းအဲ့လိုမျိုးလက်လာပါရှာပြီးတော့ဟိုရဟိုလိုက်လည်းလိုက်နေတဲ့ပုဂ္ဂိုလ်ပဲသူက။နော်။ဒါတွေကအတော်ကြီးရ။တကယ်အရိယတရောင်းနဲ့ပေါ်တဲ့ခက်ကလာမှုသာသူတာဟိုတရားပရိသတ်နဲ့ညံရှိတဲ့ပုဂ္ဂိုလ်ဖြစ်တော့တယ်လားဒါမှမဟုတ်တော့ညာနာဖြစ်သွားတယ်ထင်တော့ကြတယ်နော်
ဉာဏ်ရှိတဲ့ပုဂ္ဂိုလ်သို့တော့ပါရမီတက်ခံသနာတရားကနည်းတဲ့ပုဂ္ဂိုလ်ဆိုတာအဲ့ဒါကအကုန်ရှောက်လို့တာကွာအရှောက်သွားရင်လည်းသူကအဲ့ရင်ဝင်တဲ့ခါတရားတွေပါတယ်ဟောတရားဟောတဲ့ခါကျတော့သက္ကမကလည်းပစ္စည်းလေးပါဖိတ်တယ်အရှင်ဘယ်အာအရှင်မြတ်ဟောတဲ့တရားတပည့်တော်မင်းသဘောကျလိုက်တာဗျာအာမာရုကမှာငါနေပြီးတော့အရှင်မြတ်ကသင်္ကန်းဆွမ်းကြောင်းစေဘာမဲ့လို့လဲလိုတဲ့ပစ္စည်းချင်းတပည့်တော်မိတ်ပါတပည့်တော်ဖိတ်မှန်တကပြုပါတယ်ဖိတ်မှန်ပါတယ်ဆိုတော့ဖိတ်မှန်ပါတယ်ဆိုတော့အကြရတယ်ဘာလို့မှသင်္ကန်းဆောင်ကြောင့်ဆိုရဟာဘုရားမူကြီးတော်တန်ခါကျတော့သင်္ကန်းဆောင်ကြောင့်လူမဲ့လူပေါ်တယ်တဲ့ဘောပါဘိုက်ခေကတော့မင်းနေတဲ့ထိတွေပုံနာတယ်ဟလားဘုရားရှင်သာဆိုတော့အဲ့လိုပုံကိုကိုယ်ဝင်တော့ပေါ်တာပေါ်တယ်တဲ့ဒါတဲ့အစံများတော့မှာဘာမြတ်ရခဲ့ပါလဲဘာခဲ့ရမလဲဘာခဲ့ရတဲ့တော့တစ်ခုပဲဓမ္မရေတဲ့အဲ့ဒါပဲတဲ့ဟလားဘာလဲကောင်ဘာလဲအဲ့ဒါပဲတဲ့အားရရခဲ့တယ်တော်တော်အဲ့ဒါပဲဟုတ်လားအဲ့ဒါရခဲ့တယ်ကွယ်ဘယ်လိုတို့အစတဲ့ခါကင်းမဲ့တဲ့ပုံကိုအကိစ္စနဲ့ပတ်သက်ပြောတယ်နော်တို့ဆိုကြဟန်းဘုန်းကြီးပဲရကွာကောင်းလိုက်တဲ့ဝတ်သားငတ်လိုက်တဲ့ဘာညာတရကဘို့ကွာပြောတဲ့စကားမဟုတ်ဘူးနော်ဒုက္ခပဲတဲ့တကယ်လို့ပြောအရိုးစားစားနေတယ်မဟုတ်ဘူးမျိုးသမီးတွေဆိုရင်ကတော့မပြောဘူးတို့တော်ဟောသာတဲ့ခါမင်းညှိသွားနေတယ်လေလားတောင်းဆိုတဲ့သဘောတရားသွားလို့ရှိရင်ဒါဒီတဲ့ခါမင်းညှိဒီတဲ့ဟောကြတာရိုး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 မှာပြောတာမဟုတ်ဘူးကြွားကြတောင်းဆိုတာသူ့အတွက်တောင်းတာသူ့ပေးပါလို့ဆိုတာအဲ့ဒါလေးပေးပါအဲ့ဒါလေးပေးပါအဲ့ကိစ္စပေးပါကိစ္စမလားအဲ့ဒါလေးရတော့ပေးလိုက်လို့မရဘူးနော်လေမင်းစပေးတယ်အဲ့ဒါနဲ့အဲ့မာတုကမှလည်းဒီတစ်ခုစဉ်းစားကြည့်တာဒီကိစ္စကယဟန်မောင်ညာနဲ့မအပ်ဆက်တဲ့ကိစ္စဆိုတာကိုဒီအမျိုးသမီးမသိမဟုတ်လားသူဆွမ်းလောင်းနေတာမလားမသိမဟုတ်လားဘူးသိရသိကိုသိတယ်သိရတဲ့နဲ့ဘာကိစ္စနဲ့ဒီအမျိုးသမီးကရှင်းတာကြီးကိုဒါပေးရဒီကိစ္စပေးရရှင်းတာကြီးအပြောတော်ကောင်းတဲ့ကိုတော်တော်ဘယ်လိုစဉ်းစားကြည့်တော့အမျိုးသမီးတယောက်ကဒီလိုကိစ္စမျိုးလိုက်ရောလာအောင်ဖြစ်ပြောနိုင်ဆုံးနိုင်တယ်ဆိုတော့နဲတာပြောဟောမဟုတ်ဘူးဆိုတော့နော်ဒါဒီသင်္ခါမတော်ကြည့်ရနော်ရှင်းတာကြီးအခုကဓမ္မကရိယာတွေတော့ထိုင်တော့ငိုရမှာဗာမှတ်နေတယ်နော်เออตามมันดูได้หรอมั้ยล่ะอนุสมิตรเดียวก็เลยไปดูไลยอละละอ๋อที่อ๋อโหฮ้อไหนပြောနိုင်เลยสร้าซึ้งซ่าจริงดิเนาะหละถามนี่တော့จริงๆแล้วมั้ยล่ะชี้หูตาอีอ่ะดูหลุดเลยสร้าดูกิษาต้องสร้าสร้าตูว่าอ้าวนี่ดุษีละปกกูมะล่ะดุษีละปกกูจริงๆแล้วตราได้ยังมั้ยล่ะเข้าใจล่ะถ้าเมษาดีมอกก็โมหะขอได้ติล่ะอกุโซเปียอกุโซหมอกูดูเนี่ยจริงๆเลยพ้นนี่จริงๆเองตราได้ยังมัดจริงๆแล้วตราได้ยังมั้ยတန်ဟောကြည့်ညမအဲ့ဒီဒုတိယပုဂ္ဂိုလ်ကြည့်လို့ရှိရင်ဟုတ်ဘူးအဲ့ဒီဒုတိယပုဂ္ဂိုလ်ဘယ်လိုကြည့်ညရတော့ဆိုတော့ဒီအဲ့ဒီဒုတိယပုဂ္ဂိုလ်မှီပြီးတော့ဖယားမီးရရိယတန်ဃာတွေကိုမျောမှန်းပြီးတော့ကြည့်ညသူ့ကြည့်ရတော့မဟုတ်လူမင်းလည်းပဲအဲ့ရိယတန်ဃာတွေကိုမျောမှန်းပြီးတော့လှုပ်တယ်အဲ့လိုဆိုလို့ရှိရင်တော့ကိုမျောကိုကြည့်မှန်းတာတမျိုးလေနော်အဲသူ့ကိုကြည့်မှန်းတာမဟုတ်ဘဲနဲ့အဲ့လိုမျိုးဆိုရင်တော့အကျိုးများနိုင်တယ်ပေါ့နော်ဘုရားအဲဒီအရှင်ဦးတိုင်းနော်အဲ့မျိုးသမီးကလည်းလျော့တယ်သူကဘာလျော့သလားအရှင်မရဒါဆိုအလိုရှိသလားဟာလို့ရှိတာပေါ့ကွာဒါတယ်လိုက်ခဲအိမ်နဲ့ခေါ်ကြအောင်အိမ်နဲ့ခေါ်ကြသွားပြီးတော့အဲတူတူပြောမယ်နော်ဒါတယ်အဝတ်စားတွေချွတ်တယ်ပြီးတော့ဟာလေ तू ကခရင်မောအားပါလက်လံဝေးရတယ်အားနဲ့ तू ကဟွာဒီအားနဲ့အဲ့တကမာအဲ့လိုလက်လံပြလိုက်အောင်ရှင်မလေးကြီးကဖခင်ကအဲ့တော့တိခါပထမပေါ်ပါရာဂူလက်ပြောက်ရှိပြီးသားလေနော်ရှိတယ် तू ကဘာလို့ရကြမှာသောသိတယ်သိတဲ့ခါကျတော့ဒါအရောင်ကြည့်ပြီးတော့ဘာလို့လဲသူမင်းနဲ့ဖွေးဘလို့ပို့ဆိုနေတယ်တော့လည်းအနောက်ကကောင်းတော့ဘူးသူကတိုင်မြောင်းတုံးတက်ချင်ပါတော့သူမင်းနဲ့ဖွေးပါဒီလိုတော့ဆိုဘာသာရေးကြလို့လဲနော်ရှင်ဦးတိုင်အဲ့ဒီဆက်တော့လည်းချီးကျူးစရာနော်ပုရုဇဉ်ဖြစ်ပြီးတော့ပုရုဇဉ်ပဲလေသူကနော်ဒါတော့ဟိုပေါက်ကြရတယ်လောက်နေတာပုရုဇဉ်ပေါ့ပုရုဇဉ်ဖြစ်ပြီးတော့နော်အဲ့လိုမျိုးဟိုအဲ့လိုယူလမ်းပြတာတော့မှာပဲသူကဟိုတပိုးနဲ့တူလို့မှာတပိုးနဲ့ဆိုတော့နော်ရှင်လာကြည့်နော်အဲ့ဒီဆက်ကလည်းနော်ဒီသူစောင်းသိနိုင်ဆိုတာခုခေတ်ကတော့ဆိုပါတော်ကြကြပြောလာကြပြောမလားဒါဆိုရင်နော်ဟိုလာလည်းပဲအမျိုးသမီးနဲ့လည်းဘာမှညင်းွက်တော့ဆန့်ကျင်တာဘူးမရှိဘူးလားဒီမှာလာတယ်အဲ့အမျိုးသမီးကအဆင်းလှတယ်လို့ဒီမှာလာတယ်တိတာအကျုံမဆိုးဘူးကျိုးဆိုးတဲ့ဥစ္စာမလို့ကွာမြင်မြင်အောင်လောက်ဆိုရင်ပြဿနာပြီဒါအကျုံမဆိုးဘူးနော်အလွန်အဆင်းလှတယ်တဲ့စာမလာတယ်တိတာအမျိုးသမီးကအလွန်အဆင်းလှပါတယ်လှတယ်မရှိဘူးတည်းအပိုင်းချိုင်တာနေမှာဒါမှမဟုတ်တခုချီကျူးစရာအဲ့ကိစ္စပဲနော်အေးဒီလိုတော့ကျေးဇူးမှာချီကျူးတယ်အဲ့ကိုရောယူ
เอ๊ะกว่าดิกูเลยยินเนาะดิเชนเนี่ยยอกอีมาเนาะเอาอยู่ปะล่ะถ้าเนี่ยไอ้หลุดออกได้คาจระอมุธมีดิก็อ่ะเนี่ยตรุกูตรุไอ้หลุมาตรุก็ตึกพี่รอกองอยู่ชินน่ะวะเนาะอ่าไม่รู้เว้ยญาติไปแล้วเนาะตรุไม่มีชินเลยดาบอกเอาแล้วได้เลยไปยอกมาเลยดาบไม่มีชินจมอีนี่ไปโหลแลอึนดีละไอ้เราจะไปตะเอาไม่จ่าเลยไม่ได้เปียเนาะพอดีมันมาเนี่ยอ่ะเนี่ยตรุไม่มีชินပြောကြတာပြောတော့ရှင်ဥဒ္ဓါကြီးဆိုတော့ကိုတော့သူလည်းတောင်းနေတယ်ပေါ့နော်ငါလည်းသူတောင်းလို့လည်းပြေးရသေးတယ်ငါ့ဥစားကိုဂျွန်စရာလေးဘာလေးနဲ့ပြောသွားတယ်ပေါ့နော်တောင်းတော့တောင်းပြလားမကောင်းတော့အနှံ့ရှိသလေးအယုဒ္ဓမာလေးဘာလေးနဲ့ငါ့ဥစားကိုသူကရှုံချကဲ့ရပြီးတော့သွားတယ်ငါကဘယ်သူနဲ့နှိမ့်ကြနေဘူးဘယ်သူဟာတဲ့မကောင်းနေတော့ပေါ့နော်ဒါကအတူတူပဲဥစားပေါ့ရှင်ငယ်ပစ္စည်းဥစားရောအစင်းကျုပ်ရဲ့အစင်းရောအပြရတော့ခန္ဓာကိုယ်ရဲ့တင့်တယ်မှုပြဖြိုးမှုရောပဲပိုင်းကငါမှလိုအပ်နေတယ်တော့ဘူးမြို့သူတွေကသူတို့ရဲ့ခန္ဓာကိုအလားပါမမောတယ်မလားလှတယ်စင်ခုံးချင်းနေနော်အရှင်ဥဒ္ဓါကြီးကဒါဂျွန်စရာလိုပဲတဲ့ခါကျတော့နာပါတော့ဘဝနော်သူလည်းတောင်းလို့လည်းပေးရသေးတယ်ပေးစင်လောက်အောင်အပြောကတော့တန်မရပါဘူးဟုတ်လားအပြောကလည်းအမှန်ထက်တဲ့ပုံကိုအာနဲ့အဲ့ဒီကိစ္စမြို့သူမျိုးချင်းအဲ့လိုတူတူတူပြောကြကြတာအရိယဥပါတိကမှလည်းဓမ္မဒနာရင်ရောက်တာသိလားဓမ္မဒနာရင်မရဘူးအဲ့ဒါဓမ္မတရားနဲ့ပြီးတော့နိစ္စရာအရိယတန်ဃာတော်တွေအရှင်မြတ်တွေပြောတဲ့ခါကျတော့ဓမ္မရှင်မြတ်တွေကအာဒါကြီးရတော့ဖရာကြောင့်အဲ့ဒီမှာတိုင်းစရာဖရာရှိနေတာဟုတ်နော်ခုခေတ်ကတော့ဖရာမရှိတော့ခတ်တာပဲခွေးကြော်တယ်ဘုန်းကြီးကရတမမူးပြီးတော့ရာဖြစ်နေလဲတိုင်းမွေးရခတ်တယ်ဖရာမရှိတော့ဘူးဟုတ်လားအဲအဲ့တော့ဖရာရှိတယ်ဆိုတော့ကတော်လေးကဖရာကြောင့်ကြတယ်မြတ်စွာဘုရားရှင်ဥဒ္ဓါကြီးဆိုတော့ကတော်တော်မျိုးတဲ့တော်သွားတောင်းသွားတယ်သွားပြီးတော့အဲ့ဒါအလူခံတယ်အဲ့ဒါတောင်းဆိုတဲ့ဆိုတော့ကဲလာစမ်းခေါ်ဆိုတော့ဖရာကမောဂပုရိသအချင်းကြီးတော့အလကားယဟန်ငါဖះတော့တော့မငါဖះကအာဃာဒေါသမောဟတွေကင်းဖို့ရာကင်းဝေးဖို့ရာဟောပါလားအာဃာဒေါသမောဟတွေထူပြောချောင်းအကျင့်ကိုမင်းကျင့်နေဟုတ်လားအေးမင်းအာဃာဒေါသနဲ့မထိုက်တန်အကျင့်တွေကိုကျင့်နေအချင်းကြီးအလကားရဟန်းဆိုပြီးတော့ဖះကစူမန်ငေါ့အပြစ်တွေတင်းပြီးတော့ဒီတရားဘုရောပြည့်ညတ်တယ်ကွနော်အော်ဒါတော့စတဲ့နော်သူအဲ့မှာလာလာပါမင်းအိုက်တန်မြင်ကြည့်လားဒီပြည့်ဒီတရားဘုရားနှုတ်ပညာမရှိဘူးသိလားဒီတရားဘုရားအပြည့်ဆုံးတယ်ပြင်လဲဒါမလားပညာတစ်ခုတည်းပဲရှိတယ်ဒါတိခါပဲအင်္ဂါကတော့မတကျဆို၅ချက်ရှိတယ်သူကလူသားစင်စင်မိမဖြစ်စင်းတဲ့လိမ့်တာမိမကိုသွားပြောရင်ဘယ်လိုလုပ်ပြီးသိမှာလဲဟိုကသိပါမလားဟုတ်တို့မှာနေချင်းအဲ့ဒါမှပါရစတိတွေကမိမလူနာရသွားကာမကုန်ချင်းပြုစုစေတွေသွားတာအခါရှိချင်းမိမအဲ့လိုပြုစုစေလိုတဲ့ဆန္ဒရှိချင်းတောင်းနေဆိုကြတဲ့ဟိုကဇာရင်လက်ခံမတဲ့စက်ကရှိမှာပဲနော်ဟုတ်လားဟဲ့အဲတို့ဘုလိုကိစ္စလေးအတမန်ရဟန်းနဲ့အဖြစ်မှုကိစ္စမရှိဘူးနော်ဆုံးတွဲထားတဲ့အဲ့တော့အတွဲတွေပါတယ်သမိစားထားတဲ့ယဟန်တွေရှင်ပြယဟန်ပြတ်တွေဖြစ်နိုင်တယ်မဖြစ်နိုင်ဘူးလားဖြစ်နိုင်တယ်နော်ဖြစ်နိုင်တယ်သူတို့ကကာရဏသာကတိခါမနဲ့ညှိနိုင်တာပဲဒေါရဏဝါသာတိခါဘုနဲ့လည်းညှိနိုင်တာတတိခါဘုအရာလည်းပဲသူတို့အဟိုမျိုးသမီးကလက်ရောစီဖြစ်စေမလက်ရောစီဖြစ်စေနော်အဲ့ဆန္ဒအဲ့ကိစ္စကိုလက်ရောခဲ့စီမလက်ရောခဲ့စီဖြစ်စေသူကတောင်းဆိုတာနဲ့တခါတည်းရပါတဲ့နဲ့တတိခါဘုကလက်ရောမှမဟုတ်ဘူးနော်ဒီဝိဓုကြောင့်အရာတော့လိုက်ရောတဲ့အတွက်ကြောင့်မလို့လိုက်ရောတဲ့ဆိုတာလိုက်ရောလိုက်ရောပါသေးတာပါနော်အဘသနာဥမာတကယ်တမ်းကျတော့ဇန်ကနေပြီးတော့အဲ့ဒါကိုတောင်းတာတောင်းတဲ့စိတ်နဲ့ပေါ့နော်လိုရင်ရကြတဲ့စိတ်နဲ့လိုက်ရောစင်စင်တဲ့သဘောမျိုးနဲ့ဟိုရှေ့ထေတန်းကြီးဖြစ်ဖြစ်ပြည့်ရည်နဲ့ဖြစ်ဖြစ်ပြောတယ်အမျိုးသမီးကနားလဲသွားတယ်ပေါ့နော်ဒီကိစ္စကိုတောင်းနေတယ်ဆိုတာနားလဲသွားတယ်ဆိုလို့ရှိရင်အဲ့ဒီဟာငါကလည်းကြောက်တယ်နည်းသမီးစားထားတဲ့ယဟန်နေဖြစ်နိုင်တယ်များတယ်ဟုတ်လားနော်ဘုရားလာမသားတခါဘုရားခွဲမှန်းတော့မတူဘူးဘလောက်တော့တခါဝင်ရသွားတော့ဟာကောင်မလေးနေဟာနေနေမရစီလိုက်ဟာတောင်းလိုက်ဟာမဖြစ်တယ်လို့ဖြစ်တယ်ဟုတ်လားဟောကတော့ဘလုံးကိုဘောကဟာလာဘလုံးခုခေတ်တည်တောင်းတယ်တည်တောင်းတာတိမဆုံးတောင်းတယ်ပြောတာမလားတော့ကကြည့်ဘယ်လိုလုံးညာတလုံးအဲသူတို့နာလူငယ်နားလေအောင်ပြောပြတာပါသဘောအားအဲ့လိုမျိုးသိတာအဲ့လိုမျိုးပြောရင်လည်းပဲဆိုအဲ့တခါဘိုးအရာကအဘသိနေတာနော်တောင်းဆိုတာမဟုတ်ဘူးမလားတောင်းဆိုတာမဟုတ်ဘူးနော်အာမတောင်းဆိုတာတို့မျိုးသွေးတူးဆန်းတာပဲနော်ဒီမျိုးသမီးဟာသူနဲ့ဒီလိုသမီးစားဖြစ်နေတဲ့အခါမှာဒီလိုကိစ္စမှာသူစိတ်ပါလားမပါလားစိတ်ရှိလားမရှိလားသိချင်လို့သူလူစားနိုင်တယ်သိလားအဲ့မျိုးသမီးကရေမောမောစိတ်ပါတယ်သဘောကျတယ်လက်ခံတယ်ဆိုလို့ရှင်တဆယ်တို့တောင်းဆိုတော့မှာဒီကိုတော့ဟုတ်လားနောက်ဆုံးလူထွက်ပြီးတော့မင်းကရမှာသူကြားနာကြားရမယ့်ဒေါသီလာဖြစ်နေနေပါမယ်နော်တခြားသူအတကြီးမှာအဲ့လိုကိစ္စဖြစ်နေမထွက်တော့ဆင်းရမှာလုံးမစားတတ်တော့ဘူးလေအဲ့တော့တတန်လျာလုံးဆင်းရဖို့ဖြစ်သွားပြီဟုတ်လားကောင်းသေးလားကောင်းတော့ဘူးအခုကတော့အာနာရမနေဆိုတာမျိုးသမီးနဲ့ကင်းအောင်နေနော်အဲပစ္စည်းမာရအင်းကုဘေခုသိမ့်မယ်ဓာနစင်းဟုတ်လား
ပစ္စည်းလာလာပါနောက်လိုက်ဘယ်ရောက်တယ်လဲဒုတိယဘာသာစကားရောက်သွားတယ်ဟုတ်တယ်လားစီးပွားဆိုင်ဒုတိယဘာသာစကားနဲ့ညှိနေကြတယ်အများကြီးတယ်နော်အဲမာတုကမနဲ့သွားလို့ဆိုရင်ဒီတန်ခါးတွေတွေပထမဘာသာစကားတွေအဆင့်အဆင့် level ဒီဂရီတွေတက်လာတာတစ်ခွင်းတစ်ခွင်းတက်လာမယ်မို့လားအဲအစားတင်ကမယုံမလဲသွားတင်ကမယုံတော့သွားရတယ်ပြီးတော့မျိုးလုံးချင်းဆုံးအကြည့်ချင်းဆုံးနောက်လည်းပခုံးချင်းတိုက်ခန္ဓာကိုယ်ချင်းတိုက်မိရတယ်ပြီးတော့မဟုတ်လားအဲအစ်စ်ဟာမျက်စိရပါတိုက်မိရပါဆိုဖြစ်သွားပြီဟုတ်လားမလဲအားတယ်ပြီးတော့အတွေ့တွေဘာတွေထားထားရင်ဘာဖြစ်မလဲဒေါက်တာလာဝါစာတို့ဟာလားအဲ့ဒါမှဘာတွေစရာတို့ဖြစ်နာမင်းနုပတဟိဒါယီဟိုပါဘာလဲအဲမင်းနုပတဟိဒါနာပထမဘာသာစကားကာသန္တကရောဒေါက်တာလာဝါစာတို့ဘုကန်ဒီကန်တို့ကာသန္တကစကားလေးဘာလဲနော်သွေးတူးစမ်းနေနော်သွေးတူးစမ်းရင်စကားလည်းစမ်းတာပဲနော်တမန်စကားလေးဘယ်နော်သွေးတူးစမ်းပြီးအကိစ္စတွေကိုပြောရလဲဆိုလို့ရှိရင်နော်ပြောမှာပြောဒေါက်တာလာဝါစာဖြစ်တယ်နော်အဲ့တဆင်းပြီးတော့တောင်းဆိုလိုက်ပြီဆိုရင်တော့အာအတ္တကမှာဘာလဲစရိယအဲ့ဒါလုံးကြည့်လာရောလိုက်ပြီဆိုရင်တော့နှစ်ဦးသဘောတူဖြစ်သွားပြီဆိုရင်တော့ပထမဘာသာစကား level တက်လာတဲ့အခါတည်းတန်းဆိုပြီးတော့ဟုတ်လားဒါမှမဟုတ်တော့ဝိနည်းကမှာအငယ်စားတွေကိုမလေးစားမလိုက်နိုင်ခြင်းအကြီးစားတွေကိုရောက်ဖို့ရအကြောင်းဟုတ်လားညကမလေးဒီသင်္ခါဝင်လေးကုစားလို့ရပါတယ်အေးပေါ်သေးသေးမမှတ်နဲ့ဘာစကားကြောက်သွားနေတယ်ဒါဟုတ်လားအဲဒီလိုပါနော်မဒီသင်္ခါဘိုးတော်လေးမျိုးကုစားရပါတယ်ဟုတ်ဘူးရဟန်းဆိုတော့တက်ခေါက်တိတိလေးရဆိုတာသတိထားနော်ဖြစ်နေမှာတတိထားတယ်ဖြစ်နေတယ်စိတ္တနာလည်းတော့မလို့ကြမတော်တဆလုံးကျူးမိတယ်ထားလိုက်နော်ဘရတော်ကဖြစ်နေနေရှိတာကာသန္တကတို့မတော်တဆဖြစ်နေနေရှိတာရှိနော်ဥမာစေဒီရောက်ပြောစေကုရနေရဖြစ်နေတယ်ဟောနောက်ပြတော့သင်္စရိတ္တလို့အတုကောက်တတိတို့ဟာမျိုးတွေဆိုဘရတော်တဆဖြစ်နေနေပြီနော်ကိုကမှောက်ပြီးတော့အဲ့နလှင့်လိုက်ရတယ်ဒီလိုမှအဲတုတ်ကလော့ပါကိုပယောကပါတယ်လို့ဖြစ်တယ်ဟုတ်လားအဲဒါမျိုးကဘရတော်တဆဖြစ်နေတယ်စိတ္တနာလည်းတော့ကလုံးလာပြတာတော့မှားတယ်နော်ဘုရားဟောတာလည်းရှိတာမှားတယ်သိတယ်အဲ့လိုကတော့လုံးဝမတော့တော့ဒါညဉ့်ညံ့တဲ့ကိစ္စပဲနော်အားသာပြတာညဉ့်ညံ့တဲ့ကိစ္စပဲဒါမလို့ပါအဲ့တော့အဲ့တဲ့ဟောကတော့ထားလိုက်တော့ဒီကာယသန္တကလည်းပဲဆွေးကူတဲ့နေရာတို့ဘာလို့တော့မတော်တဆဖြစ်တယ်နော်ကိုကဘုရားရှင်တော်စိတ်ကစားမိတိုင်းတော့ဒါတော့ကြိုက်ကြတဲ့ကွာစောင့်ထိုင်ပေါ်လေးစောင့်ထိုင်တာစောင့်ထိုင်နေကြတဲ့လည်းအဟောပါဘူးကင်မရာတစ်ခုကိုနှလုံးသွင်းနေရပါတယ်နော်ဒီကကင်မရာဓမ္မမွေလေအတုကဘာဝနာကင်မရာအဓိကကောင်းဆုံးတော့အတုကဘာဝနာကင်မရာပေါ့နော်ဒါပေမဲ့ဝင်ချေသက်လာအာယုမြွနေတာကကင်မရာကိုကြက်ကြက်တာအာယုမြွတယ်ဟုတ်လားအဲစိတ်ကအဲ့ဒီကိုမရောက်နဲ့မရောက်နဲ့အစိတ်ကမရောက်နဲ့စိတ်ကမရောက်တော့စိတ်ကအာယုတစ်ခုပေးရမှာမို့လားဒီအာယုမရောက်အောင်တခြားအာယုတစ်ခုပေးရမှာပေးရမှာတော့ကင်မရာအာယုကိုတင်ထားလိုက်ပြောနော်ကုရတာဘာဝနာကင်မရာရတယ်မလားဒါပေမဲ့ဝင်ချင်းချေသက်လက်သက်သွားအေးခန္ဓာကိုယ်ခါလက်အစိတ်ပြားတစ်ခွဲအဲ့လိုအမြိုင်းပြားရင်လဲဇာမင်းဝင်ချင်းချေသက်လက်သက်သွားအေးသစတစ္စကကင်မရာနော်ငါကူတယ်ဩဒီဇာမင်းဆိုတာယွန်းစရာပဲဒီအေးတွေဆိုတာလည်းယွန်းစရာပဲအဲ့တော့တွင်းနေလိုက်လို့ရှိရင်တော့သူလက်ကလည်းဒါယွန်စရာပဲလေနော်သဘောတော့အရေးပဲလေအတုကဘာဝနာကံကံမထမ်းဘူးလားအဲ့အဲ့လိုတွေတွင်းနေလိုက်မျိုးဆိုလို့ရှိရင်တော့ဘာမှပြည့်စုံတဲ့အကြောင်းမရှိဘူးသိလားကိုယ်ကိုင်နာဖို့တွားလာကြတယ်နော်မှန်ပါလားအဲ့ဒါတော့ပြောလို့ရင်ကအဲ့လိုမျိုးရောတာဖြစ်နေတာလို့ဆိုတာပြောတယ်ဒေါရလာဝါစာကတော့ဗဇတ်တယံပုဂ္ဂိုလ်တွေဖြစ်တာအတုကပါရိစရိယလည်းပဲဗဇတ်တယံနဲ့အဲ့လိုအဲ့လိုဒေါသီလာပုဂ္ဂိုလ်တွေမှဖြစ်တာသိလားတောင်တောင်ပုဂ္ဂိုလ်ကတော့မဖြစ်ဘူးနော်ရာထရားရှိတဲ့ပုဂ္ဂိုလ်တွေမှဖြစ်နေတယ်ဟာဂုံကျေစုကိုပြောဆိုတောင်းခံခြင်းတောင်းခံသမီးမကနားလဲခြင်းနားလဲရုံနဲ့အဘသိမီနော်လာရောဒီပြည်မာရောဒီပြည်ပါရောဒီပြည်မရဘူးနော်ဟိုမိမငါဒါတောင်းရတော့ပါထားရတော့ရင်လည်းပဲအဲ့ဒါအဘကတော့တင့်ပြီးပြီပဲနော်အဘကတော့မလွတ်တော့သူရိုက်တာရိုက်တာပဲတော့ကြာသူ့ကိုကြားမရတာသူကံမဟုတ်လားအဘကတော့ပြစ်သွားပြီလေသိရွားပြီနော်ကြားလိုက်တာမကြားလိုက်တာတော့မောင်မင်းကြီးသာကံတရားပါပဲကြားတော့ပြောကြပြလေးဆုံးမယ်နုမိမပဲမိမထင်လျက်ကိုွတ်တာဟုကာမမှုဖြင့်သူစေလို့တော့ဘာကကြုံရဲ့ဘုံကိုပြောပြီးဆက်စင်းသည်ဟုကြောင်းရင်ငါလီအင်္ဃာကြီးပြင်ပြကာမပါရိစရိယလူမိမ့်မပဲမိမ့်မထင်လျက်ပုဒ္ဒတာဟုကာမမှုဖြင့်သူစေလို့တော့ဘာကကြုံရဲ့ဘုံကိုပြောပြီးဆက်စင်းသည်ဟုကြောင်းရင်ငါလီအင်္ဃာကြီးပြင်ပြီးကာမပါရိစရိယာကဲဘတို့အဲ့ဒါတရားပေါ်ရဲ့တရားတော်တို့ချက်ပြီးသားအထူးမရှိဘူးအိဗေဘာရှိတယ်လဲဒါသိလောက်ကြည့်ကြရအောင်အတ္တကမပါရိစရိယာသိခါဘုတ်အတ္တကမပါရိစရိယာသိခါဘုတ်ဒီမှာမပြောကြအထူးမရှိဘူးဒါကရအတ္တကမပါရိစရိယာဒါကကိုယူအဲ့ဒါကွင်းတာ52အောက်ရှိဟောလိုက်မှာအောက်နားမှာအတ္တကမပါရိစရိယာဒါကဒီဆိုတာလေကွင်းတာပဲလား54ဆိုတဲ့အောက်မှာလေကွာအရောင်တဲ့သိခါဘုတ်ဆိုပြီးဆုံးနာလေးမှာအဲ့ရပိုက်ဆုံးနာလေးမှာအရောင်တဲ့ရာဂဒီအတကောပါရစတိယရာဂဒီဆိုတာလေညီမပြောလို့ပြောဩရိနာရာဩရိနာရာဂအယဩရိနာရာဂဟုတ်ဒီမြင်လား
အရာအော်ဒနာဘီဘီနရာစိတ်ဓာရပဲနော်အမရာဂသုံးကိုတဲ့မောင်မဟောသစ္စရဏိကကျတော့သူကဘောစနဒါရစရဏကာသတကကျတော့သတကဒါကစိတ်ဒုရလဝါစာဒုရလဝါစတာဒါကစိတ်အရာမပါလေစရိယအရာမပါလေစရိယဒါကစိတ်သူတိတ်ခေါနာမနေမထိုင်တော့လွယ်လွယ်လေးဒုရလဝါစာကျတော့စကားရစကားတော့နားမမိမကိုမိတဲ့ခါမှာမရုဃမယဆုလို့ဒီမရုဃမယစကားရောစကားဆန်းကိုနားရတော့မိမကိုမရုကမောင်ဆုလို့စီအရာကွက်တာမရုကမအရာအာဒေါ်လာဝါဆိုတူတယ်သိလားဘာစကားလဲဆိုနားရတဲ့မိမကိုယူနားပြရတော့တန်တိကေအရာအနိဝုဒေဇဟိမရုကမစကားကိုမရုကမကြားလို့ရအရာဒီအရာကွက်တာတန်တိကေရအနိဘလောက်လောက်နေရမလဲစကားကြားနိုင်ရပြီဟုတ်လားဒေါ်လာဝါဆိုတူတူပါပဲနော်ကြားလာရပြီသိလားဖုန်းနဲ့ပြောလဲတူတူပဲအဝေးလိုက်မရကွာလက်မကြားရပါဘူးဟုတ်လားကြားနေရတယ်ဖုန်းနဲ့ပြောရမို့အရမပါရိစရိယကာမေနမေထုဟုသောကာမပြပါရိစရိယပြုလို့ခြင်းပြီကာမပါရိစရိယကဒါမလို့နဘိနေကိုပြတယ်တရကယူဝကြသည်လောကျင်းကျေးဇူးကိုပြောဆိုတော့ဝကြသည်လောကျင်းချင်းဤခုံကျေးဇူးကိုပြောတဲ့စကားဒီမှာကျတော့ယဝစာတေဝတိပထမပါရစီကမှုကိုမပြုခြင်းနဲ့ညသောမေထုနာဝိရဒီအကျင့်ကိုကျင့်သူသည်ဇုံကမေထုမဆောင်တဲ့သူကိုဇမစာတေဝခေါ်ပြရတာကွင်းလားဇမစာတေဝမေထုမမဆောင်တာဇမစာတေဝမရုနာဝိရဒီမှာတော့ပါရဏိပါရဝိရဒီဆိုတဲ့တရားရှိသူကိုတိလမတောက်ကိုခေါ်ရအရာကွင်းတာကွင်းတော့မြေသားတစ်ချက်ပြည့်ကွင်းရမဲထုံမှုမှာရှောင်းနေသူကလည်းလက်သေးကွင်းထားနော်ခေါ်ဒီဗမစာရီခေါ်ဒီအရာမြေသားတစ်ချက်မရုနာဝိရဒီမှာတပါပါရဏိပါရဝိရဒီဆိုတဲ့တရားရှိသူကိုတိလမတောက်ကိုခေါ်ဒီအရာတစ်ချက်ကိုဗမစာရီပြင်းစီအခြားတရားရှိချင်းကိုမကလေးရတော့မှကောင်းတော့ကိုချင်းရှိသူသူတော်ကောင်းလို့ခေါ်ပါတယ်အဲ့ဒါမြင်းပိုက်အဝါလက်သေးကွင်းပိုက်သုံးချက်နော်ဗမစာရီတိလဝန္တကလေးနာဓမ္မတို့ရဲ့အထူးကိုပြည့်စုံခဲ့ပါအဲ့ဒါပြည့်မှာသိလားအားလေအရာကောင်းတဲ့မိခုံတော့ခဏမှမေးတယ်တိလား။ तू ကဓမ္မစာရီဓမ္မစာရီကိုဓမ္မစာရီမြတ်သောအကျင့်ကိုကျင့်လေရှိတဲ့မြတ်သောကျင့်စရာဘာလဲမေထုမှာရှောင်းတာပြောတာနော်။ကလားမှာကောင်းသောကိုကျင့်ရရှိတဲ့တိလောင်းနာတိလားရှိတဲ့စရာတော့မေထုနာဝိတ္တပါဠိပါဠိဆိုင်တတိယဟောတိလားရှိတာပြောတာနော်။ဒီဟောတိလားရှိတာပြော။ဆိုတော့ရင်းငါလည်းတိလားပြောဆိုတာဓမ္မစာရီပြည်တဲ့ကလေနာဓမ္မဖြစ်သူမှာမေတော်အမှုဒီအလုံးရခဲ့တယ်တဲ့။ရောက်ဆောင်ကျင်ထားလာဆိုတော့ဟုတ်လားဇာခဲ့တယ်ခဲ့ရင်တဲ့ကိစ္စအဲဇာခဲ့တော့မေတော်ပြုလို့ကျချင်းမေတော်မေတော်ကျင်စွမ်းသင်ကကြောင်းစစ်ပစ္စည်းလေးပါအလုံးများနဲ့လာလာများမတူအောင်မြင့်ခေါင်အကျိုးကိုရတတ်တဲ့ပြအမျက်ဆုံးအလူဖြစ်တယ်ဣတရကဣတရကဣတအကမလားဣတအရလို့ဒီအကအမျက်ဆုံးငရဲကြပါအပြောတိုင်းမလို့ဒါစွာမတလောက်ပဲဒါဟိုတန်ခိုင်းတာတင်တာဆိုတာအမှတ်တမ်းတင်တာကြည့်လားသူကဘယ်တော့ပြောလိုက်မှမသိဘူးနော်ဒါလောက်ကလေးပြောလိုက်မှလည်းရတော့မဟုတ်သေးဘူးလို့ပြလားဒီအခြေအနေလေးရအောင်သူကရှိရတယ်ဘာလို့လဲနှုတ်နဲ့ပြောဆိုတာမှမသိဘူးဟုတ်လားဒါတော့ तू ကပစ္စည်းလေးပါဖိတ်လို့မို့တောင်းဆိုလိုက်ခံမပြတာလေနော်ဟိုစိတ်မှသူဘာတပြောမှမသိဘူးလေအဲ့ဒါလေးရှိသေးတယ်သေတာသေတာတခုကတော့ဒီအမျိုးသမီးဒီလိုရရရလှူခြင်းတန်းခြင်းတွေပေါက်လာအောင်ပြောနိုင်တယ်ဆိုတာဟောစရာကြီးသေတာတခုကတော့အပြောအတော်ကောင်းတော့ဆိုလို့ပြန်မှန်ဟုတ်လားအင်းလူသမီးပစ္စည်းလေးပါတယ်ဘောပစ္စည်း၅ပါးပါလှူကြကွာဟမ်အဲ့ဒါပေါ်တယ်ပစ္စည်းငါးပါးတကမာတို့လိုရတာခါရဒုက္ခပါမဟုတ်လားအဲခါရကိုရော်လေးတွေငငယ်ရဲအကြောင်းထိုင်ပစ္စည်း၄ပါးတော့ပစ္စည်းငါးပါးတကမာတို့လိုရတာအေးလားကားတော်မကြီးဘာဖြစ်သွားလဲတောင်းထိုင်တာမို့အိမ်ထိုင်သွားတယ်ကျောင်းပြန်လွဲထိုင်သွားတယ်ပေါ့အဲ့တော့ဒီမှာတော့ဒီရောအိဗေကဒါပဲအင်္ဂါပြည်ပြီးသားအဲဘာရေးသလဲဒီမှာကြည့်အောင်ဘာဒုက္ခမာယာတဏိကေအယဝိပရဏတရာစိတ်တရာလောကျင်းကြီးဂုံပြောဆိုပုံပြဘာဘာသနာကာရပြပတ်တယ်ဝနဘာပြရတဲ့ပြိပြကောင်ပြည်သလိုကျင်းကျေးဇူးကိုပြောဆိုပုံပြဒါလည်းပဲမြန်မာပြလည်းမထူးမရှိဘူးဓမ္မစီလာတိလောင်တာစသည်ရထုကောင်မလို့ကျေးကျင်းလို့ကျေးလာအောင်ညာအားထုတ်သောဂုံပုံများလို့ကျေးကျင်းလာအောင်ညာထုတ်သွင်းလိုက်တဲ့ဂုံပုံတွေတိလောင်နာကလျာဏဓမ္မမြန်မာစီလေဂုံပုံသုံးခုပဲနော်တိလောင်နာတိလာရှိတဲ့ကလျာဏဓမ္မကောင်းသောဘဝရှိတဲ့မြန်မာစီလေညာသောကျင်းကိုကျင့်နေနေတဲ့သာဝတိပုဂ္ဂိုလ်ရှင်ဥဒ္ဓါကြီးဝတ္ထုအဲ့ဒါပဲနော်သူပြောတာပဲပြောတာပဲမဟုတ်လားအေးတို့အတူယူထားပါရခံရမယ်ပြောလို့မရဘူးဗျလည်းမရဘူးအောင်မတချို့မျိုးသမီးတွေလည်းနော်ပြောမရဘူးစိတ်ကလေးရဆိုလို့ရှင်တို့လည်းစိတ်ပါရင်တော့ဟမ်ဖြစ်မှာဟမ်ပြောလို့မရဘူးအဲ့လိုတို့ဘုန်းကြီးဟိုကြားတဲ့ဘုန်းကြီးနဲ့ဓမ္မတွေနဲ့ဖြစ်သွားတာပေါ့နော်လက်ခုဆိုတာနှစ်ပါးတိမှမြည်တာမို့လားညာကဘာလို့ဖယ်ပြောနေနေမျိုးသမီးကမလာရင်ဖြစ်ပါမလားဒီကုနော်နောက်တစ်ခုကတင်စရိုက်တာသိခါဖို့ဒါတရသိခါဖို့ကယောဂနာဘုရားစရိုက်တာဘာလို့အထိရပါကုဋေတာမလဲကုဋေတာအထိမလဲဇာရဏေဘောဇာရဏေဘောအတ္တမသတိခဏိကာပြီးတော့ငါတို့ပြောရန်တဘာဟာသာရာဆိုင်နဲ့မဆန်တော့တာရတယ်နော်သင်စရိုက်တံသင်စရိုက်တအောင်းသွဲတယ်တဲ့အောင်းသွဲတယ်ဘယ်လိုအောင်းသွဲတယ်လဲဆိုလို့ရှိရင်
အောင်တယ်ချင်းသမာပစ္စယရောက်ဟန်ဘယ်တော့အဋ္ဌိယဝပုရိသမတ္တိအဋ္ဌိယမိဘပုရိသမတ္တိယောက်ျားရဲ့အလိုတို့ရောက်မိန်းကလေးတို့မြင်ယောက်ျားလေးတွေဘာဖြစ်ရှင်တာမရဖြစ်စေလို့ချင်းမရဖြစ်တာဟောပြောတာနော်။ဒါပြပုရိသတဝအဋ္ဌိမတ္တိယောက်ျားတွေကိုလည်းပုရိသအဋ္ဌိမတ္တိမိန်းမကြီးအလိုမိန်းကလေးတွေရောယောက်ျားလေးတွေမြင်ဘာဖြစ်စေလို့ဆိုတာ။အဲ့ဒါဖြစ်စေချင်တာဟုတ်လား။အိမ်တော်မဖြစ်စေချင်တာပေါ့ကွာ။ဇင်ကြီးအောင်တော့လိုက်တာနော်။သူတို့အိမ်တော်မဖြစ်စေချင်တာ။သူတို့သဘောကျတယ်လို့ဆိုပြတာပေါ့။ဘောမကြရင်တော့ပဲဖြစ်စေစင်ပါလေနော်စက်သေးတုံးအောင်လို့ပြောတယ်ကြာနေအဲ့လိုပြောလိုက်မှဟုတ်လားသူတို့သဘောကျပြီဆိုတော့မိဘတွေမောင်းမွားတွေတားတာရလားရဘူးနော်လိုက်တာခိုးလိုက်ဟုတ်လားဟိုဘာလဲလဲသမီးအတူပဲတောက်ရတောက်ရလူနှစ်ခုတဲကိုပြန်ပါပဲနေရနေရဆိုပြီးတော့လိုက်တော့အိမ်မောဆင်းပြေတော့တထသမီးတွေရှိတယ်မဟုတ်လားအဲတထသမီးတော့အဲ့လိုရှိစီတယ်ဟုတ်တယ်မလားဒီအဲ့ကြတော့အဲ့လိုအဲ့လိုအလိုဆန္ဒဆိုတာနော်အဲ့လိုတစ်ဖက်နဲ့တစ်ဖက်ချိန်ပြီးတော့လောက်ပြလိုက်တာအဲ့အောင်းပဲတာပဲဟုတ်လားအောင်းတယ်ရနော်အဲ့ဒါကိုဘာလို့ဆိုရင်သင်္စရိတ္တဒီသိခါပဲအဘိဓမ္မဒါကပါမန်အမျိုးသားမျိုးသမီးတို့ကနော်ဒီအရာကဘယ်လိုဖြစ်လာသလဲဆိုတော့တော်တော်ဆရာကြီးပေါ့ရှင်ဥဒ္ဒါကြီးနော်ဗတ်ဒီဒါရလည်းအစားရတယ်သူပဲနော်သံဃာပတိမှာလာမှာ तू तू ဆုံးမလာလေ तू ပဲ तू ပဲလဲဆရာမို့လားသူတပည့် तू ဆုံးမလာနော်အဲ့ဒီကသူပြောတာမေပြင်းတာကွာနေချင်းသလိုသားနေစားချင်းသလိုစားဟုတ်လားမေတိတ်ကြောချင်းအဲ့လိုသားလို့ဟုတ်လားအဲတကြောတော့ဟိုလူဟိုငယ်တော့ပြောတာတစ်ခုရှိတယ်နော်ကတော့ဒီလူကမိမမယူနဲ့ကိုယ့်ကိုစကားလဲဆန္ဒဖြစ်တာလေကုရတဲ့သွားပြီးတော့ဆောင်းဝဲရပြလိုက်တယ်အတူတူပဲတယ်ကတော့ဟုတ်လားဟွာတတနာတို့ဒီနေရာမှာဒါတခါတော့ပြီပြီတယ်နီးမေးတာနော်အမှန်ဒါတင်တော်တဲ့ကိစ္စဟုတ်လားမဟုတ်ဘူးနော်ပြောတော့နီးလာပြင်းတာပြောတော့မနဲ့တပါအောင်နော်အားကြီးသူပြောရတယ်ကွာမကြိုက်လားငါတရားတယ်မအတူလာစနာမယုံတရားရောက်တယ်ပြီလားသူကအမျိုးသမီးနဲ့မောင်းနေဘာသီကမကြောက်ဘူးဘာသီကမကြပြီးတာလို့သူပြောတာနော်အဲ့ဒါကအဲ့ဒီအစားကလည်းသူနီးပေးလမ်းပြလို့တာပဲနော်သူနီးပေးတာပဲအဲ့ဒါလည်းသူကလည်းမလုပ်တာပဲရှိတာပြီလားအဲနောက်တစ်ခါပေါ်တယ်ကတော့ဆရာကြီးကိုယ်တိုင်ပေါ့ကွာတပည့်အားမရတာဟုတ်လားနော်တပည့်တွေလက်ဆောင်မထဘူးဆရာကြီးလက်ဆောင်ထတာဆရာကြီးကိုယ်တိုင်ပဲဆရာကြီးကိုယ်တိုင်ပဲအဲဆရာကြီးကဆရာကြီးဘာလို့တလဲဆိုတော့ရှင်ဦးလာကြီးရတဲ့ဟိုအိမ်သွားဒီအိမ်သွားရှောက်ပြီးတော့လက်ပတ်သွားလာတော့ဘာအခုလူဘကအိမ်ကအိမ်လေရဟန်းတပါတဲ့အလုံးမရှိ၊ဂိုင်းမရှိတောင်သားညသောရှောက်တယ်ဆိုအလုံးမရှိလို့ပဲသိလားအင်းဟိုအိမ်သွားဒီအိမ်သွားခုခေတ်ဘုန်းကြီးတွေကားသီးနဲ့တောသွားတောင်သွားရှောက်သွားတယ်လားအเจ้าမလို့ဆရာအလုံးမရှိလို့ဟုတ်လားနော်လက်ဆရာလုံးရအเจ้าနဲ့မှာဟိုနာမတ်တက်ဒီနာမတ်တက်ပြင်းတာဆိုတော့တောသွားတောင်သွားရှောက်သွားအဲ့ဒါဘာလို့လဲအလုံးမရှိအဲ့ဒါနဲ့သူကအဲ့လိုလျှောက်သွားတဲ့ဟာကြတော့ဘယ်ရင်ကအပြိုကြီးကဗနယအပြိုငယ်ကဗနယဘယ်ရင်ကလူပြိုကြီးကဗနယလူပြိုငယ်ကဗနယဘယ်ရင်ကမိသားစုကဗနယမဆိုးဘောကဗနယမဆိုးမကဗနယအကုန်သိအဲဒါအကုန်သိလျှောက်သွားတာဟုတ်နော်အဲ့ဒါလူတွေဆိုတာကကိုယ်နဲ့မတက်တယ်မသွားဘူးလေခွန်ကြီးဆိုတာမတက်တယ်သိမရှိဘူးနော်အဲဟိုခွန်ကြီးပဲဆိုတာအတိနဲ့လူတွေကဘုရားဝါဒဆိုများတယ်လက်ခံတာများတယ်အဲ့ကြတော့မတက်တာသိမရှိဘူးသူကဟိုရင်တင်လျှောက်လျှောက်သွားတဲ့ဟာကြတော့မာတို့လူတရားမြတ်ကိုရတဲ့ပို့တည်တာဗျာမဒင်းရကောင်မလေးဗနရမိသားစုဗနရမင်းကလေးစပို့တည်တယ်သူကဟာဒီတော့ပြငယ်တော့ကိုရကြီးပါရှိတယ်တော့မက်မိတာလို့ဗျာမဒင်းကအပြူကြီးဗနရမင်းကလေးအဲမင်းကလေးဗနရသမီးရဗနရသားစင်မသိဘူးသားစင်မသိဘူးနော်သမီးဆိုသူကအပြူကြီးဗနရသူကမစိုးမဗနရတခုနဲ့ဗနရအကုန်သိသူကအဲဒီတော့ဟာကြွရကြွအစိုးရသကောင်စင်ကောင်းရဲ့လို့မင်းကလေးနဲ့ပတ်သက်ပြီးသကောင်စင်ကောင်းရဲ့ကိုရလေးခေါ်သွားမှာသားမရတာဝတ်တဲ့အဝတ်စားစားဘယ်နေဘယ်ရောက်ဝတ်တဲ့စားကတော့အတိအကျသိတယ်စိတ်ဝင်စားတာပေါ့နော်အဓိကဘာလို့အဲ့လိုစိတ်ဝင်စားတာဆိုတော့ပရိယပရိပတ်မလုပ်လို့ကြာစိတ်ဝင်စားစရာအယုံကမရှိတော့လေပြောပြောပြရစကားတစ်ခုရှိတယ်လေလူကဟုတ်တာလောက်ရင်လောက်မလောက်ရင်မဟုတ်တာလို့ဟုတ်တယ်မလားအေးနော်အဲ့ဒါဟိုကာမဝိတက်ကာမဝိတက်ခေါ်နော်တခြားဝိတက်တခြားကြံစည်စရာကုသိုလ်အယုံနော်ကုသိုလ်ဝိတက်ကုသိုလ်အကြံတွေမရှိတဲ့အခါကျတော့ကာမဝိတက်စိတ်ဒုလိုက်ပြီးစိတ်ကျင်နေမှုရှိရအောင်စိတ်ကျင်နေမှုတော့ယောက်ျားတွေမှာအမျိုးသမီးနဲ့တူတယ်ကျင်နေစေအောင်ဆိုတာမရှိဘူး။ဒါဖះဟောတာရှိသေးတယ်။ဒါဖះဟောတဲ့အညီရဲ့အဲ့ဒါ။နော်။ယောက်ျားလေးဆိုတာအမျိုးသမီးနဲ့တူတယ်ကျင်နေစေအောင်ဆိုတာမရှိဘူး။အမျိုးသမီးဆိုတာလည်းအမျိုးသားနဲ့တူတယ်ကျင်နေစေအောင်ဆိုတာမရှိဘူး။ဟုတ်လား။အဲ့ဒါသူတို့ကစိတ်ကျင်နေမှုနောက်ကိုလိုက်ပြီးတော့ပြီးတော့ကြံစီလေးလာမှတ်သားရင်းရတယ်အဲ့ဒါဘိုးစုတာတွေကသုံးကုန်တယ်ဟုတ်လားအဲအဲ့ဒါနော်ဟုတ်တာကြံရင်ကြံမကြံရင်မဟုတ်တာကြံ
အဲ့ဒီဘောကိုရတယ်တော့တိတိကျကျနေတာကြီးကြပြန်ဒီဘောဒီအမျိုးသမီးဒီပုံမှာသူစိတ်ဝင်စားနေတာဗျာတော့ထပ်တန်းနေတာဗျာတော့ပြရအောင်ငါတော့စလိုက်ကိုတော့ယူအစိုးရတကောင်းဆင်းကောင်းရင်နောက်ကကိုတော်လိုက်ရမယ်ဟုတ်လားအမျိုးသားတွေဆိုရင်အစိုးရတော့ကအမျိုးသမီးတွေဆိုရင်တော့ကိုတော်အဖွားကြီးရဆိုရင်ကိုတော်ကဟမ်စိတ်ဝင်စားတယ်လေဟုတ်မလားစိတ်ဝင်စားတယ်စိတ်ဝင်စားတယ်ဆိုတော့သူကဒါလည်းဆင်းကောင်းအေးအဲ့လိုရှင်းဦးလိုက်ရအဲ့လိုလူမျိုးဟောသူကဟာတဲ့အကုန်သိတယ်ဘယ်ကအပြုဘဏ္ဍယမုဆုံးမဘဏ္ဍယအပြုကြီးဘဏ္ဍယဘယ်ကလူပြုဘဏ္ဍယကလာလာဘဏ္ဍယနော်မုဆုံးဘဘဏ္ဍယဒါလည်းအဖိုးကြီးအဖွားကြီးရစားတော့အကုန်သိအဲ့ဒါသိတဲ့ကိုယ်တော်ဆိုတော့ तू ကစားရှိတယ်လေအဲ့ဒါမျိုးလူတွေကြားတဲ့ဟိုပရိယပရိပတ်လောက်ဆရာမကြီးတဲ့ပုဂ္ဂိုလ်ဆိုတော့လူလောကီအာတချို့လည်းအဲ့လိုပရိယတိပရိပတ်တွေလုံကမလုပ်တဲ့ခါကျတော့တချို့ဇနက်ခေတ်ဆိုသူတို့ဝက်လက်နေမှာသွားရင်နားထောင်နေခွန်ကြီးတွေကပရိယတိပရိပတ်တွေလုံကကင်းကွာလာတဲ့ခါကျတော့ခွန်ကြီးချင်းစုံမိဆိုရင်စားချောင်းရှေးတော်ဆရာတော်ကြီးတို့စားချောင်းပေးချောင်းပရိယချောင်းပရိပတ်ချောင်းပြောကြတာဘာလို့ကားချောင်းလို့စီပါးချောင်းလို့ဟာဘယ်လူတော့ငါဘယ်လောက်ရတာကွာဟုတ်လားဘယ်လူတော့ငါဟာလာခုခေတ်နာမည်ကြီးတဲ့အဆိုတော်အဲဥပမာပြောလိုက်မယ်ဒီလိုရှိတော့ဘယ်ဆိုလို့ရှိတော့မေတ္တာထားစေဟုတ်လားအောင်မှာဘုသူကထိုင်ကမေတ္တာမေတ္တာထားစေလားတချို့ဆိုတာဗျငါတော့တွေ့ပြီတပ်ပုံရိုက်ရသေးတယ်ဟုတ်ငါကားကဘယ်လောက်ပေးရတာအမဘုသူအလူတော့ငါဆိုလူပြန်ကဘယ်လောက်တောင်ရတာဒါကတန်တော်ချီးမွမ်းပြောဆိုရမယ်တကားလားဟုတ်လားဒါတွေကဖျားဟောထားတဲ့ကြမှာဒါကုသိုလ်ပါဟုတ်လို့အကုသိုလ်ပဲမဟုတ်လားယဟန်နေပြောမယ်စကားမဟုတ်ဘူးမြတ်စွာဘုရားနေပြတဲ့တာကြည့်ယဟန်ဆိုတာယဟန်ရှင်ဆိုရင်တရားစကားပြောတရားစကားမပြောရင်စိတ်စိတ်နေတယ်ဘာမှမပြောနဲ့ကထာဝတ္ထ10ပါးထဲမှာနော်ဒီလိုရှင်ကိမိလာတို့ရှင်တို့ရာတို့ရှင်ဘဂုတို့တို့3ပါးကိုဖျားဟောထားတာရှိတယ်နော်အဲ့လိုမျိုးအဲ့ဒါဒီအဲ့တရားတော်ကြည့်ပြီးတော့ပြောတော့ကျောင်းဆရာတော်ဖျားကြီးရဲ့ဟိုပါဆုံးမဩဝါဒဘာတော်ကောပါလားဆုံးမစာမတဲ့တကောပါလားဆုံးမစားလားအဲ့မှာရှိတယ်ဒါတဲ့တကောပါလားစကားပုံမှာညာရှင်ဆိုမတရားစကားပြောရည်တယ်မပြောရဆက်စစ်နေရည်တယ်နော်ကမ္ဘာတရားနှလုံးဆက်စစ်နေရည်တယ်ကြော်လေးဆုံးမလားပြီလားတရားစကားပြောတာဘာရလဲကိုမသိတာသူသိတာသူမသိတာကိုသိတာဒါပေတရားတွေရဲ့ဟိုတချို့တရားတော်တွေကသူ့မြင်ကိုမြင်အမြင်ကွာနေတယ်နော်နှစ်ယောက်အရှင်ပြောလိုက်တဲ့ခါကျတော့ဖြစ်တဲ့အကြောင်းတစ်ခုဘာဖြစ်သွားလဲစဉ်းစားမိသွားတာဟုတ်လားနားတယ်လားအေးအဲ့ဒါနော်အဲ့ကြတော့စေဥဒါရရတာအဲ့လိုပရိယပရိပတ်ကိုစိတ်မဝင်စားအောင်ဒီနေ့ခေတ်လည်းအဲ့ဒါမျိုးများလာအဲ့ဒါမင်းသားအကြောင်းမင်းသမီးအကြောင်းကားအကြောင်းစီးပွားရေးအကြောင်းလက်လာပါအကြောင်းတချို့ဘောလုံးပွဲအကြောင်းဆက်ကနေအကြောင်းဘယ်လိုရောက်တော့ခွင့်နဲ့ဆိုင်လားကုသိုလ်ရတဲ့ဇကားတွေလားဟုတ်တယ်ဘာသာရေးတော့တရားတော်ဖရာတော်မှလာပြောလို့ရှိရင်တို့ကဟာရဟာစိတ်ခစ်လူသားကြီးလိုပဲအင်းအဲ့ဒါအောင်ပြီလားနော်ဒီလိုငါကတော့ရေးပါကြတရားတော်ပဲတိတ်ဒါပြောတော့တရားတော်ပြောတဲ့ခါကျတော့တို့တခြားတော်တယ်ဘာပြောရမလဲကောတာပါသူဆိုသူလာပြီဆိုတော့ညင်တော်တယ်ကသကားပြောတော့ဆိုတော့တရားတော်ဒါပြောတာတဝဲကွင်ကြီးတော်ဆိုဒါကြီးရသေးတယ်ဒီလိုပြသိပါလားတဝဲကွင်ကြီးတော်တော့ဘာလုပ်လဲကုဋေနာထိုင်လို့သကားပြောနေကြတာကုဋေကနင်းလာကွာအဲ့တဝဲကွင်ကြီးလို့ပြောဟိုကောရကြီးကနိုင်နာနမနိုင်နာနမကောတာလားတော့တော့မင်းငါ့ကိုမင်းတရားလာပစားနေမင်းကောတယ်ကအဲ့တရားကြောင့်ပြောပြစင်လူရမဝင်လို့တော့ခုဒီနေ့ခေတ်ကသိလားခင်နောက်ပြန်ဆွဲတော့ခင်မမီတလို့လို့ဒီလိုဖြစ်သွားတယ်နော်ဒါကဒိုးသားဖြောက်မှတ်တာသိလားအခုအရမကူထားတာလားကောင်းတယ်လို့ခက်ကလာကဆော့ရုပ်သွားတဲ့ခါကျလက်လာပါမဟာဒီကနေ့ဘယ်နေ့တော့ငါဘလို့စားခဲ့တော့ခဲ့တာဘလို့ပြောခဲ့ပါခဲ့တာဘလို့သွားခဲ့လာခဲ့တာဘာလုပ်ခဲ့တာဒါတွေကသာအရင်မရအဖက်မရကုန်းရုံပြီးတော့ခါရအရာပါရပြောဆိုနေတယ်စာကြောင်းပေကြောင်းမပြောကြတော့အကျင့်သိခါကြောင်းမပြောတော့ဟုတ်လားစာကြောင်းပေကြောင်းပြောတော့ဘာအကျိုးရလဲအသိဘူးသူတို့စာပေဘူးသူတို့ဘုရားနှစ်ဆက်နောက်ပြရတော့ဒါတို့လက်ပဲကြည့်နေတယ်သရာတရားလည်းဖြစ်နားလည်လားအေးအဲ့ဒါစာကြောင်းပေကြောင်းသရာဒီလိုခုစာတွေပါတွေစာကြောင်းပေကြောင်းဒါတို့ရစာစားတယ်မလားကတော့နားမလည်စာကြီးငါမေးလို့ရတာဆွေးနွေးတဲ့သဘောကဟုတ်လားဟုတ်လားအစာပေကြောင်းပြောတာလည်းအကတော့တစ်ဖက်သက်နားထောင်နေတယ်သရာကတော့ငါကတော့နားမလည်တဲ့စာဖြစ်နေတယ်နော်အဲ့တဲ့ဥစ္စာသဘောဘာဖြစ်တဲ့ဥစ္စာဆိုတာကျွန်တော်ဆွေးနွေးရတယ်လို့ပြောစီ။အတရာတရားဘုဖြစ်တယ်ဘုသူတော်လည်းတွေးတယ်နော်။မအဲ့လိုဖြစ်ရမှာအဲ့လိုဖြစ်တော့ခုကလာကတော့နားထောင်ကြည့်ပါဘွဲ့တန်းနေတယ်ဘုန်းကြီးတွေဘာပြောလဲ။နားထောင်ကြည့်လက်လာပါအကြောင်းပြောတယ်။နော်။ပကသနအလိုတန်းအပြောပါကိစ္စတွေအကြောင်းပြောတယ်။ဒါယဟန်ပြောမယ်ယဟန်စကားမဟုတ်ဘူး။ဟုတ်လား။နော်ယဟန်ပြောမယ်စကားမဟုတ်ဘူး။အေးစေဦးတိုင်းရလည်းသူကအဲ့လိုပြောစရာစကားလည်းမရှိစားလည်းမလိလားမတက်ကြွဆိုတော့ဘာပြောမဟုတ်တာလူစကားပဲတောက်ပြောသင်္ကန်းဝင်ပြီလူနဲ့တူတဲ့ပုံကောနော်သူကသိလားအဲသူကဘာပြောလဲဆိုတော့မင်းကလေးပြောလေးတွေရှိတဲ့အဲ့ဆိုရင်သူကအမေကမလေးတွေညီတို့ဟိုအញ្ញကောင်းလိုက်ရမယ်ဘွဲရပညာတတ်
မလူကြီးပြန်လေးဗျညတော့မနေ့ညတော့စိတ်ကူးမလွှဲနဲ့ဟာလာအဲ့ကောင်လည်းငါတော့ပြလိုက်တယ်လေငါတော့မသူကပြောစီတယ်ဗျာညတို့မဲဘယ်သူသမီးလေးရမင်းဘယ်လိုဆိုလားတဲ့ကောင်လေးကပြောတာမဟုတ်တာလားဟမ်အောင်တယ်ပြတာမလားခုကဘယ်လိုခေါ်ကြလဲညနေမှာအဲညနေမှာညနေမှာမျက်စိလဲတာဦးရွှေဦးတိုင်းကမျက်စိမလဲဘူးဟာလာခုကတချို့ကပြောကြီးပြောတာညနေမှာလည်းမျက်စိလဲနေတာမသိဘူးတဲ့ဟုတ်လားခုချက်နေကြောက်ကြမရသေးဘူးတဲ့နော်ညနေမှာလည်းညမရှိမရှိသေးတယ်ညနေတော့ပြက်လိုက်ပါတော့မစုံသေးဘူးပါလေနော်အဲ့ညောက်ပြည်တယ်။အကြလေးလည်းပြောလူပြိုရှိတဲ့အိမ်အဲလူပြိုကြီးအဲလူပြိုကြီးတွေပါလို့ရှိတဲ့အိမ်ဆိုလို့ရှိရင်လည်းသူကလူပြိုကြီးတွေလွတ်အားလာကာလာသားတွေရှိတဲ့အိမ်ဟာမင်းတို့ဒီကောင်မလေးရနဲ့ဘယ်လိုဗျ။အကျော်ဆုံးလေးရစားဘယ်လိုသဘောကြောင့်ဘယ်လိုချစ်ဖို့ကောင်းတာဘယ်လိုလေး။ဟာမင်းတို့ကလည်းစွန့်စားမရှိဘူးလားမင်းတို့ကလည်းဟာတော့ဒီလိုတော့အဲ့အိမ်သူမိဘတွေကတော်တော်ဆိုးတယ်သူကဖေးတထေးကြီးဒါကသူ့ဖေးကဟလာစစ်သားကြီးသူ့ဖေးစစ်ဘိုးကြီးဆိုတော့ပြောတော့မကက်ရဲဘူး။အဲ့ဒါဓာတ်နဲ့ခုတ်ခံနေရမယ်။မာကိုရိုကြီးကူညီပေးရင်တော့လုံးမှာပေါ့။ဘယ်ကနေအေးဖြစ်ပါလေကွာငါအိမ်သွားလာနေတာ။ဘယ်တော့ကတော့မခိုင်းရမှာ။အဲ့ဒါတို့ပြစာရေးပြတယ်ကွာ။တို့ပြတော့အရှင်ပြောသင်္ကန်းတောင်လူပါမယ်။အဲနည်းနည်းဖိုးရသေးတယ်နော်။လက်လာပါရတယ်သိလားနော်။အဲ့ဒါလက်လာပါအမှန်တော့ဒီလိုမျိုးအားလုံးတော့သိလားပေါ့ကွာ။ဒီလိုလောက်တယ်ဆိုအကြောင်းမဲမဟုတ်ဘူးကြည့်လား။လက်လာပါရတယ်လို့။အကြောင်းမဲတော့ဘယ်လိုမှပြောပါ။အဲ့တော့အဲ့လိုလုပ်တဲ့အခါကျတော့အမျိုးသမီးကလည်းပဲဇာပြီမှာအဆင်ပြေတာမပြေတာပါတာနော်အဲ့လိုတော့စိတ်ဝင်စားသတိထားမှုကြတာပါနော်ဇာချက်ပြလိုက်တာပေါ့အဲ့ကျတော့ဒီဆက်အမျိုးသားကလည်းပဲဘုရင်ပန်းနေအဲ့ကျတော့သူတို့ချင်းအဆင်မပြေခင်ကတော့ဒီကိုရောကြီးဓာခံထားပြီးတော့ဘုဘကပေးလိုက်ဒီဘက်ကပေးလိုက်ဆိုသူကရနော်ဇာနေပြီတော့ငါအကျိုးဆောင်ကအဲလောကြမလို့ဘာဖုန်းကြီးဆိုတာဘာလို့လဲလူနေရတာပဲအတိမလို့လူတွေပို့ပေးတယ်နော်ဒါရိုးသားမှန်လူဆိုတော့ဇာနဲ့ရကျွန်တော်လုပ်ထားလားဆိုပြီးပေးချင်ပါဘူးဖုန်းကြီးဆိုပို့ပေးပါဟုတ်လားဝိစိဘူပိဇာတာနော်အဲ့ဒါကအဲ့ဒီကိစ္စတော့နေရလေအာနဲ့အဲ့ဒါသာဝတိမြေမှာအတော်များများရှင်ဦးလိုက်အောင်ပြန်လာနေရကုန်များဟုတ်တယ်ဇာတာကတချို့လည်းပဲဒီဇာတာကမှတချို့အမျိုးသမီးတွေကတခါတည်းဟိုလင်ကောင်းသားကောင်းရပြီးတော့သူတို့စီစဉ်ရစ်ပြီးတော့ပျော်ပါနေတာပျော်မှန်းတာကျတော့သူတို့ကဆုတောင်းကြတာပေါ့အေးငါတို့ပျော်နေပါနေရတယ်လို့ငါတို့တွေချမ်းချမ်းသာသာနေရတယ်လို့ရှင်ဦးသာကြီးဆိုတော့ကိုရကြီးလည်းပျော်ပါစေပါပါစေချမ်းချမ်းသာသာနေပါစေဟုတ်လားသီးသန့်ရပြီနေနိုင်ပါစေဆိုပြီးတော့သူ့ကိုသူ့ကြတန်းကြစစ်သားတွေပို့ကြအဲခါရအရသမားနဲ့ရပြီးတော့တခါလင်းစိုးမရတဖာပါရောက်ခမာဆိုလင်းစိုးနဲ့တွေ့ရတဲ့လူသမီးတွေဒူးနဲ့မျက်နှာတွေ့ရတဲ့ခါကျတော့ဒီကိုတော်ကြီးယုံပြီးတော့ငါတို့ဒီလူနဲ့ဒီသေးချင်းစိုးနဲ့ရတာဒီပိနာနဲ့ရတာဒီကိုတော်ကြီးယုံပြီးတော့ဒီကိုတော်ကြီးငါတို့စိတ်ဆင်းရသလိုသူ့လည်းစိတ်ဆင်းရပါစေတောင်းဆိုပြီးတော့ကျင့်ဆဲကြအောင်အဲ့ဒါနဲ့အဲ့ရစကားတွေကဓာတာစင်မြတ်တွေအရိယသူကောင်းတွေကနားကိုကြောက်တော့ဘုရားစီတိုက်နာခံရအဲ့လည်းမြတ်စွာဘုရားကဒီတိဟာဘုကပြညာတော်ရောမနာဘုအတ္တဝိပ္ပန္နရဏစရဏမာတုကမတန်တိအတ္တကမပါဠိစရိယာယဝေါနံဘာတယဣတရကဘဂိနိပါတိစရယာမာတယသီလဝန္တံအဲဟောပါမမှားရလို့ဒါနာမနာနာမဘာဝရဟောနာဘုစရဏတမဘအတ္တယဘပုရိသပုရိသအဲ့ဒီမှာဇာရဏေဝဇာရဏေဝတံဃာတိတေသောဘာကျမ်းနေခဲ့လဲအတ္တမသောတေခဏိကာယပြီးခြံထားရတယ်ဟုတ်လားအတ္တမပါရှင်ဦးရာကြီးအဲ့ဒါနော်လောက်ထက်လိုက်တာအောင်ပဲတော့လာမင်းကြီးပေါ့ကွာအောင်တော့လာမင်းကြီးမို့ဒီတစ်ခါတော့ပါလဲအောင်တော့ရှင်ဦးဓာကြီးပေါ့ကွာဒီကိစ္စမှာတော့သူကရုံရင်ကျန်တဲ့ကြက်ပတ်တာတော့မဟုတ်ဘူးနော်ဒီလိုမျိုးသူလောက်ရခြင်းအကြောင်းကနံပါတ်1ဟာပရိယပရိပတ်သူမှာအလုံးမရှိဘူးနံပါတ်1အလုံးမရှိဘူးနံပါတ်2ဒီကိစ္စသူဘာလို့လဲဆိုတော့သူကအလုံးမရှိတော့ကျောင်းထဲမှာပျော်တယ်ကျောင်းမှာနေတယ်ကျောင်းနေမြဲတယ်ဆိုတာတော့ငါတယ်ကျောင်းမှာအလုံးလို့ဆိုတာပြောတာသူကចောင်းနေမမြဲဘူးចောင်းမပြောဘူးဇွားလည်းឆောက်သွားနေတယ်ဆိုတာကឆောက်သွားနေလို့အဲ့လိုကြည့်တာဘောဟောနော်ឆောက်သွားနေတယ်ဆိုတာဆုံးခံသွားအောင်လည်းတော့မကြည့်ပါဘူးဆုံးခံသွားတယ်မမြင်သေးဘူးလေနော်ឆောက်သွားပြီဟိုဟာပြောဒီဟာပြောအဲ့လိုឆောက်ပောက်ခွေရတယ်ឆောက်ပြောနေတာကြတော့အကုန်လုံးဒီအကုန်လုံးခင်နေတာဘူးလားနော်အထူးခင်တာဘယ်တရားတရားလို့ထင်တတ်ပြီလားဒီလားဟိုငါတို့ကမရှင်းဘူးလားယူကြီးညိုးတာတို့ကမသိခင်တာပဲဟုတ်လားအကျင့်တိတ်ခါမြင့်မြတ်ရာအကျင့်တိတ်ခါရွေးချယ်ခါမျက်ရာကိုတော့ပင်လားကွယ်တို့မျိုးပါတို့ဆရာတို့ရွာကိုတော့ပြဲ့အောင်မယ်ကြောက်ပါတယ်အဲကြောက်ဖို့များသွားနှုတ်ဆက်ခေါင်းငယ်မျက်နှာရွှင်ပုဂ္ဂိုလ်ကောင်းလို့ထင်ခဲ့တယ်ကြောက်ဖို့များသွားရာလက်ဖက်ကွန်းစားတယ်မပြောအောင်သည့်တကားကြီးမြည်စံပါအောင်ကွယ်ဟုတ်လားအဲပါတယ်ပါတယ်ဒီလိုဆရာကျွန်တော်မှများစွာပြင့်ခဲ့တယ်ဆိုတော့ကွာကျွန်တော်တို့ရပင့်ကြတာဒီလိုကြီးတာများလာတယ်အဲနော်ခွန်ကြီးပင်ကြီးခွန်ကြီးပင်ကြီးကွာဒီနေ့ခင်
သူတို့ခေတ်ကလာတာကများပါတယ်သိလားအဲဒါရမလဲစင်ဒီဗရတ်တို့မျိုးပုံကိုယ်တွေတို့ရှင်ဥဒါကြီးတို့လိုပုံကိုယ်တွေကဖျားရှိတော့ရတဲ့ကသူတို့ကလူရဟဝင်နေတာပေါ့ဟုတ်လားခုနဖျားမရှိတဲ့ကာလမှာပြောမလို့ okay ကတော့ဘယ်လိုပြောမလဲဝင်းနေလေးစားပါတယ်ဆိုပါတယ်ဆိုတော့ဒီပြရတခုချင်းဥပယာလင်္ကာရတို့ဘာပဲရဆရာတို့ဖောက်ဆရာတို့လုပ်လိုက်တာဒါတွေကလူတိများတာရှင်းတော့ဆိုဝင်းနေလေးစားပါတယ်ဆိုပုံကိုယ်ဆိုလို့ရှင်းတာဟာတခြားကဘာတောက်လာသလိုလိုနော်လူခွာစားလူဝင်မဆက်နဲ့လူလိုလိုအဲ့လိုဖုန်းကြီးတွေကစားပြီးအဲ့လိုသဘောထားအားဒီကောင်းနေပေါ့ဗျာခက်တာကောင်းဝင်းတို့လေအော်လည်းပြောစလို့ရတာကောင်းတယ်မဟုတ်ဘူးသူတို့ထင်မိထင်ရတယ်။ဟာအဆက်မရှိဘူးဖဏကမှဘာလို့လျှောက်သွားလဲ။ပြောရမှာအယူလို့ပြောခံရတယ်။ပြောရတာကအဲတပိတ်နဲ့သွားပြန်လာ။ဒါချလာ။အဲ့လိုဖဏလည်းမအောင်။ဘယ်လိုလဲတက်တော်ထမ်းသွားတာပဲပြော။မချက်ပါဘူးပြော။ဒါဘုရားပြောတဲ့အနည်းပဲဒီဘာမှန်လဲ။စိတ်နဲ့မကြည့်ပါဘူး။အဲ့ဒါနဲ့ကားပေါ်မှာလူတယောက်ကတိတော့ပြော။ယူနေတာမသိဘူး။ဟုတ်ဗျာ။ငါပဲယူပါတယ်ရှင်းပြတယ်။ပြောရတာကဘလုံးဆိုတာဒါကကာမတုခံလေးကအစွန်ရောက်တဲ့ပုဂ္ဂိုလ်မဇ္ဈိမပရိပရာဘုရားဟောတဲ့တရားတော်ဒီမဇ္ဈိမပရိပရာဘုရားဟောတဲ့လိုက်တာကျင့်သုံးတော့အစွန်ရောက်တယ်လို့ပြောလို့မရဘူး။ဒါမှားတာမဟုတ်မှန်။မှန်လုံးနေတယ်။သို့တော့အဲ့မှန်လုံးနဲ့အကျင့်ဒီအပျော်ပါးပါးကိုသိလိုက်လုံးတဲ့ပုဂ္ဂိုလ်တွေဒါပါတော့ဒီခုံမှာဒါအစွန်ဒီဘက်စွန်ဒီဘက်စွန်အလယ်မှာနေတဲ့ပုဂ္ဂိုလ်ကအမှန်ဆုံးပုဂ္ဂိုလ်မဇ္ဈိမပရိပရာဘုရားဟောတဲ့တရားဒီဘက်အကျင့်သိပြင်ထန်တာကိုမှတ်တဲ့ပုဂ္ဂိုလ်တွေကြတော့လေ။ဩဒီသင်္ကန်းတွေဘာတွေညာတွေဝင့်နေတာဒီသင်္ကန်းကဝတ်စားဝေကောင်းစားလာတယ်ဝင့်နေတာမလိုပါဘူး။ဟာရီရဒါရီตายတက်မှန်တဏ္ဍလောဘတွေဖြစ်နေကြပါဟုတ်လားအဲသူကကြတော့ဒီလိုလေးဝက်လာတာကိုသူကပုံနေသေးတယ်ထင်တာသူကပဲဖြစ်တော့လက်ရအစွန်ရောက်မှာအကျင့်ဒါအပြည့်နဲ့ပေါ်ရောက်တယ်သူအဲ့ပဲအစွန်ရောက်အပျော်ပါပါလိုက်စားတဲ့ပုဂ္ဂိုလ်ကာမဂုဏ်အာယုံဘက်ကိုလိုက်စားတဲ့ပုဂ္ဂိုလ်ကကြတော့သူကဩလူငယ်လူရွယ်ပဲအမျိုးသမီးလည်းထားရထားလိုက်အောင်ဟုတ်လားကလာသားလူတွားလောလောလောသွားချင်ဟာသွားလိုက်အောင်အဲ့လိုနေရမယ်ဆိုသူကြတော့အသက်60 80 70 90ဘူးကြီးဦးကြမ်းအယူအဆုံးရောက်နေတယ်ဒီကောင်ကြီးကအဆုံးရောက်နေတာပဲနော်ဒါမှမဟုတ်လဲစိတ်ကမူမမှန်ရလားဆိုပြီးတော့ဗာပြနေတယ်သူကဘယ်လိုဖြစ်နေတာလဲသူကဒီဘက်လက်ဝဲအဆုံးကနေကြည့်နေတဲ့ခါကျတော့အလဲမှာရှိနေတယ်လို့ကအလဲလို့သူမမြင်ဘူးဘာလို့မြင်နေလဲအဆုံးလို့မြင်တယ်ဟုတ်လားအဲ့ဒါရှင်များတို့တရားထားနော်လက်တစ်ခုလုံးပြီဆိုလို့ရှင်မှန်ဖို့နဲ့ကြိုးရှိဖို့ပဲလို့သူများပြောလိုက်လို့ကိုကကိုယ့်လို့နောက်ဆုံးမတော်ဘူးဒါထုံးစံလောကဓမ္မတာမှန်ဖို့ပဲရေးကြည့်တာသူများနှာခေါင်းကလည်းတက်ရှူနေတာပေါ့ကိုနှာခေါင်းကလည်းကိုတက်ရှူကိုမနဲ့ထင်လို့သူများစကားကိုလက်ခံသူများစကားနောက်လိုက်လို့တော့ကိုတိုင်ခံယူချက်ကိုတိုင်ယုံကြည်ချက်မရှိရရောက်သွားတယ်အဲ့ဒါအဲ့လိုပုံကဘာမှမအောင်ဘူးဘာလို့မှတော့မဖြစ်ဘူးသိလားဘာမှလည်းမအောင်ဘူးဘာမှလည်းဖြစ်မလာဘူးအဲ့ဒါဝင်းလေးလေးစားတဲ့ကျွန်တော်ကအယူလို့ပဲမဆိုးနဲ့ဒါကဥပယတော့ဘာလို့လိုက်တော့မှတခါလည်းငငယ်ယုံပြီးသွားတော့လာတယ်ဒီဘက်ဒီဘက်လည်းဖီးသွားတော့ရထွန်းရတာပြီလားအဲစေတမဆိုတာဒါညုံနေတော့ဖြစ်သွားလာပြီတော့ကြားတယ်ကားလုံးကမဟုတ်ဘူးကြောက်တော့ဖြစ်သွားတာပေါ့နော်တကယ်မမြင်ရဘူးအဲ့လိုနောက်ပိုင်းတော့ဒါတော့ပြည်ပြန်လာတယ်ပြောတယ်လို့လည်းဟုတ်လားတပည့်တွေလွယ်တက်တော်ရင်ထမ်းပြီးတော့ဟောဒီသွားတဲ့အမှုရာတွေရဟန်းတွေရဟန်းကောင်းတွေအမှုရာတွေစေတမနေတဲ့အမှုရာခုခေတ်တော့လားမြင်လာရပြီလူတွေလည်းဟုတ်လားဆိုရှယ်မီဒီယာကကျေးဇူးတွေလည်းပြောပါမလဲဖုန်းတွေပါနေတာတွေ့လည်းလူတွေရိုက်ပြောတင်ကြတာလိုက်မလို့ပြန်လို့တော့တို့လုံနာတော့ကြာပါပြီကုမမှုပါဘူးဆယ်စုနှစ်တခုတော့မကတော့ပါဘူးတောင်းတဲ့ဒီဟောလားကြာလားပေါ်ပြီးမှာပြီးရတာဆိုလို့ရှိရင်လည်းဦးဇင်းတို့2000ခုနှစ်ကလေးကအဲ့ကလေးတောင်းစားတိရကြားပါပြီဒါပေမဲ့ဒီနောက်ပိုင်းမှာလူသိလာတယ်ဆိုတော့အဲ့ဒီတော့ကျတော့ဒီဆိုရှယ်မီဒီယာတွေဖုန်းတွေပါတော့ခင်မစားသေးဘူးနော်အခုနောက်ပိုင်းကျတော့ဒီမီဒီယာခက်ဆိုတော့တခါလေဘယ်နေရာပဲဘာပဲလုံတခါလေအဲ့မီဒီယာမှာရောက်သွားပြီဆိုတာနဲ့တခါလေပြန်တော့လာပြောတယ်မလားအဲ့တခါပြန်တော့လာဆိုတာအခုမသိကြဘူးနော်ဟုတ်ကဲ့ဒါလဲကောင်းတာလည်းရှိတယ်ဆိုးတာလည်းရှိတယ်ပေါ့လေနော်အဲ့တော့ရှင်ဥဒါကြီးကတော့သူကအဲတတိယပညတ်ပြည့်တဲ့နောက်မှာသူဘာလုပ်သေးတယ်ဆိုတော့အဲ့မှာအငင်းဘွားဖြစ်ကြတယ်တဲ့ညာကြတယ်ဘာမလဲအရက်သမားတွေကအရက်တော့ပြီးတော့သူကဟာတို့အရက်နဲ့တယ်မဆုံးသေးဘူးဘာလို့လဲစော်လို့လဲစော်လို့လဲနော်ပေါ်ခေါ်ရအဆန်ပြေးပြီးတော့အဲ့ဒီလူသားမတွေကသူကခေါ်ရအဆန်ပြေးအဲ့မလိုက်ဘူးဒီလူသားမတွေရဲ့သဘောကသူတို့လူတိုင်းဝိုင်းကျင်ပယ်လာတဲ့ခါကျတော့သူတို့ကသူတို့ကိုသူတို့လှောင်အစွမ်းကိုလှောင်အောင်ရှိတဲ့သောကောင်ချဝတ်တယ်သူကနော်အစွမ်းကိုသူတို့ဘွားသူလွတ်လပ်လပ်ပျော်အောင်နေတယ်ဒီလူသားတွေသဘောတော်ပါပါနော်အမဆောင်ထင်းနေတာတင်းရှိမရှိဘူးသလားသူတို့လူတိုင်းမှာကျင်ဖြစ်တာကလူတိုင်းမှာဝင်မဆန်ဘူးဒီနော်ပြည်တော်မှာလူတွေမကြည့်ပါလားဒီလူတို့မြတ်လူတို့မြတ်ကျက်မှဘာညာလဲလူတွေကခေါ်ပြောလို့သိလားတိုင်းနိုင်ရေးပွဲတမောသွားလို့လာတင်းနေသေးလားမတင်းနေတော့ဘူးမလားအဲဒီကောင်မအဲ့လိုကောင်မဘာညာမင်းမချင်းရစားနော်ဟုတ်တယ်မလားအကြမ်းလေးမပြောနဲ့နော်မင်းမချင်းတော့မလို့နော်အရာမသိတော့ဖြစ်သွားတာဘွာနော်အဲ့ကြတော့သူကအဲ့ဒီလိုမျိုး
ဒီမျိုးသမီးကိုခေါ်တာခေါ်လိုက်တာအဲ့မျိုးသမီးကမလိုက်ဘူးလက်မလိုက်တော့တော့သူ့မှာဆင်မြတ်ဝတ်စားတာဥသာရရအများကြီးပဲသူ့အိမ်ကိုလာပြောပါမယ်ဆိုတော့ပြဿနာမရှိဘူးအခုကအဲသူတို့နဲ့မျိုးပြုံကိုလိုက်ရမယ်သူတို့လည်းအရသမားတွေယောက်ျားသားတွေအဲ့တော့သူ့ကိုတတ်ဖြတ်ပြီးပြည်စီလှုပ်ပြီးမှဆိုမလိုက်ဘူးပြီးတော့မတည်ဘူးပေါ့နော်ပြီးတော့မလိုက်ဘူးအဲ့ဒါနဲ့ခေါ်တာခေါ်လို့မရတော့တခြားလူတယောက်ကနေပြီးတော့တခြားအရသမားတယောက်ကနေပြီးမင်းတို့ဘာလို့ဒီပြည်စီမှာဟုတ်ဟဲ့လားခါခါရရခေခေခေါ်ရတော့ဒီကောင်းတော့ဗျအဲ့အဲ့အဲ့လိုအနေနဲ့ပြောပိုင်တဲ့ပုံစံတရားရှိတယ်ဖိုကက်ဆိုတာခေါ်တယ်အခါခေါ်တယ်ခေါ်ရတာမလားဟုတ်လားခေါ်ရတာခေါ်တယ်အဲ့ခေါင်းနေရသူ့ကိုလည်းပဲဟိုအစအဆုံးရောက်လာတော့သူ့ကိုလည်းစားတယ်နော်တပြေတော့မှသူများကိုပြေးတယ်ဟုတ်လားဟာလေပွဲဥထဆိုသူတို့အရင်ကြိုက်တာနော်ထွက်ကြတော့လည်းမကြိုက်ဘူးဆက်တယ်လို့ပြောတယ်အဲ့တော့လောလောထဲမျိုးသမီးတွေဖုန်းနဲ့တို့ကကြီးထားလာကြီးထားပြီးတော့သူကအဲသူတို့စီကောင်းလေးတဲ့ဆွဲတာဖုန်းကနေတည်းကမ်းပြီးတော့အဲမျိုးသမီးတွေနဲ့ချက်ပြတယ်ဘယ်နေရာဘယ်နေရာလွားလိုက်မင်းတို့ကနေတွေ့လိုက်သူတို့ဆက်တယ်ပြတာနော်တချို့ကတော့ဒီလိုင်းခတဲ့အနေခန်းတွေမှာဖုန်းပြတော့တရားဝင်လောက်စားတာတချို့ကျတော့တရားဝင်တော့မရှိပါဘူးနော်လောက်စားတာတချို့ကျတော့လည်းအဲ့လိုတရားဝင်မထားဘူးမျိုးသမီးတွေကကိုင်ကိုနေဘာညာလို့ထားသူကဖုန်းလေးဖုန်းတစ်လုံးနဲ့ဆက်သွယ်နေတော့ပြီးတော့ခေါ်ပြတာကဖြစ်ပြီအဲ့ဒါသူကဘာတော့အောင်ဆိုတော့ရဲကျတော့တောင်းလို့ပြီးပါတယ်ရဲမဖန်ခံဘူးဒီမျိုးသမီးတွေရဲဖန်မခံဘူးတောင်းလို့အဲ့ဒါနဲ့အဲ့လိုမျိုးကောင်းပေါ့ကွာအဲ့ဒါနဲ့အဲ့ဒီမျိုးသမီးဒီမျိုးသမီးတွေမင်းတို့ဘာလို့ခါရအောင်သူတို့ပိုင်တဲ့ပုံကိုရှိတယ်ဘယ်သူတော့ဘူးကပိုင်တာတော့ရှင်းဥဒါကြီးပေါ့တဲ့အမျိုးသမီးတွေလည်းရောရောရောနေတာအဲ့လိုထင်ခါရမှာနော်သူကအမျိုးသမီးတွေလည်းအဆိုးကောင်မျိုးတွေ့ရအမျိုးသမီးလှူပြီးတာပဲသူကလှူတဲ့တချို့မျိုးသမီးတွေအဲ့လိုပြည်တယ်ဗျာသူတို့ဘဝကလူရသွေးမခံရဘူးလူရသွေးမခံရတာတော့ညာနေရကြတော့အဲ့လိုမျိုးစိတ်မရှိဘူးလူဘဝမှာဘလို့ဘလောက်ကောင်းတဲ့ရသမားဖြစ်မဟုတ်ဆိုးဖြစ်ဖြစ်နော်ဒီလိုသာမဖြစ်ဘာဖြစ်ညာဖြစ်ဖြစ်ဖြစ်ချင်တာမျိုးမျိုးဖြစ်ဖြစ်ညာစရာဆွန်လောက်ရင်ခံပါပဲသူ့လာစကားကြွရင်ညာလောပါဟုတ်တယ်မလားဖြူပြီးတော့ဘာဖြစ်နေတာမဟုတ်ဘူးတိတိမှာပြည်သူသားမသိတယ်မလားတောက်ဘူးလားတိတိမှာတိတိမှာကြောက်ဘူးလားကားလာလေရောင်ရိုးပြက်တရက်ကတော့တရားမမေးရတော့တကယ်ပြောနေတယ်ဘယ်နဲ့ဩဝါဒပြောင်းပါလိမ့်မယ်တိတိမှာဟမ်ကားလာလေကွာသူအိမ်ကိုတန်ဃာတော်စပါးစပါးနေတဲ့ဆောင်းရံကြွားရတယ်။တန်ဃာနဲ့ဆောင်းရံနဲ့ဝတ်တော်ဟိုနိဗ္ဗာန်ကိုညနေလောက်ပြောနေတာကသူတို့လူပဝင်တဲ့တန်ဝင်ကအရာမသိနေတယ်။တန်ဃာတွေကလည်းအဲ့လိုမျိုးစိတ်မရှိဘူးနော်။မရှိတော့အဲ့လိုမျိုးဆုံးနေပါလေလောင်းနေလှူတယ်။သူတို့မှပြောမယ်ပါမယ်စားမယ်တောက်မယ်ဝတ်မယ်လှူမယ်လှူမယ်တမ်းမယ်ဒါတော့ပဲစီရနော်။အမတရားမြတ်နဲ့ဗျာပြည်သူ့ဆောင်းရံဆိုကြောင်းအမကြာဘယ်လိုကြောင်းပါလဲဆိုတာဝိသားတိပြီးမှအဘပါလီတရားဥယျာဉ်ကြောင်းဆိုတာရှိရနော်။အဲ့အဘပါလီတရားဥယျာဉ်ဆိုတာကအဲ့မြတ်စွာဘုရားနဲ့တန်ဃာတော်တို့အဘပါဠိပြည့်တဲ့သားမှလှူထားတာလေအဘပါဠိတဲ့နမရ။နော်အဲ့ပြည့်တဲ့သားကဘုရားနဲ့တန်ဃာတော်ကိုဆုံးခဲ့တဲ့ခါမှာသူ့ရင်ကိုခေါ်လို့တက်ဘူးတဲ့။သူ့ရင်ဆိုတာတိတယ်နေတယ်လေ။အဲ့လိုနေရမလား။နော်ဂေဟာအဲ့ဂေဟာကြီးကိုသူကအဲ့လိုဂေဟာကြီးကိုဆို။အဲ့အဲ့လည်းဘာခေါ်လဲဂေဟာခေါ်တာဘာခေါ်လဲ။အဲ့လိုအတန်းပေါ့ကွာ။မအဲ့လိုမျိုးသမီးတွေတယုံယုံနဲ့သူအဲ့သူကခေါင်းဆောင်မယ်လေ။သူတို့အဖွဲ့သူတို့ကအဲ့မျိုးသမီးတွေဖွဲ့။ဘုရားနဲ့တန်ဃာတော်ဆုံးခဲ့ချင်လို့ရှိရင်အဲ့အဘပါဠိကသူ့တရားဥရင်နေမှာ။ဆောင်ဒီလက်ရှင်ကြရနော်ဘုရားနဲ့တန်ဃာတော်တွေကိုအဘပါလိပြည့်တဲ့သားမှာနောက်ဆုံးဘုရားပြိဋ္ဌာန်ဆံကြီးမှာဆုံးကပ်ဖို့ရပင့်သွားတာအဲ့ဒီလူသားတွေကြီးလာသူ့เจ้าကိုဘုရားနဲ့တန်ဃာတော်ရောက်တော့သူကပင့်ပင့်တော့အဲ့ဒီပြည့်တဲ့သားမှာဘုရားနဲ့တန်ဃာတွေဆုံးကပ်လက်ခံပြန်ပြန်ကြတာခါလဲပျော်ပြီးတော့ခါလဲကြာဟာကိုမောင်းထွက်လာဘလို့မောင်းတယ်မောင်းတာရိုးရိုးမောင်းတာမဟုတ်ဘူးလက်စုမင်းနဲ့ဖျားဖို့လာကြလာကြတဲ့ခါတစ်ခါလဲလက်စုမင်းနဲ့ကြာထားနဲ့တိုက်ပြီးတော့မောင်းတာကြာထားဘိန်ဘိန်ချင်းကြာထားတဘိုးတဘိုးချင်းဟာကြာထားဦးဦးချင်းတိုက်ပြီးတော့မောင်းတာလည်းထိပြီးတော့ပုတ်ပြီးတော့မောင်းဟဲမိမငယ်ဘာလို့ငါတို့ရထားကိုမတန်မရနဲ့တိုက်ပြီးမောင်းရသလဲမိမပြတ်မိမငယ်ဘာလို့မောင်းရသလဲအဲ့ဒါဆိုတာငါအွန်လိုင်းနဲ့ပို့သင်တို့ကရှုံးတဲ့ပို့ကိုတဲ့သင်တို့တွေဘလောက်မဲအနာတွေနဲ့တောင်းတောင်းဖခင်ကသင်တို့ကိုဆုံးကတ်ဟလာသင်တို့ဆုံးကွန်လက်လာပေါ့လက်ခံမှာမဟုတ်တော့ငါဆုံးကတ်လက်ခံပဲဖခင်ကပေါ့နော်ငါဖခင်စီကဆုံးကတ်ဖို့ရခွင့်ရခဲ့ပြီဆိုပြောပြီးတော့ပြန်လာဟာနဲ့ဖခင်စီကတော့အဲ့တမ်းမျိုးစောပြတကယ်လက်ခံပြီနော်အဲ့ရောလက်မခံတော့ဘူးသင်တို့ဆုံးကတ်အဲ့မှာသက္ကရာမှာရှင်းပြရတယ်ဘာလို့တော့အမမရပြည်သားမှာလာပြည်သားဆိုတော့သူ့အိမ်ကိုပြင်ပြီးတော့ဖခင်နဲ့တန်ဃာတွေဆုံးကတ်တာဒါဆိုရင်မသိတော့သိတော့မှာမလားလို့နေသိတော့မလားသူတို့ကလည်းအဲ့လိုမျိုးသမီးတွေဖြစ်နေတာပေါ့နော်တကယ်လည်းကိုရိုနာထင်ပဲခံကိုရိုနာဘုရင့်စင်နေပါတယ်မလားအဲဟာဒီကိုရိုနာဒီမျိုးသမီးတွေတော့မဟုတ်ပဲလားသူထင်တယ်ခါအဲ့ဒါနဲ့အဲ့မှာဘယ်လိုတော့ဆိုတာဒီအဝါမှာတဲ့အမပါလိယသူ့ရဲ့တရားအုပ်နဲ့မှာဖခင်နဲ့တန်ဃာတွေကိုဆုံးကတ်ဖို့ရတယ်အိမ်တိကျဆောက်တာအဲ့ဒီအိမ်သူ့အိမ်ဆောက်တာရှိတယ်အဲ့ဒါအဒီတန်ခါဝေယဝဇာတော့ကသူတို့တဲဘုခုဥခိဇာဥချုပ်ဖုံးကြဇေယဝင်းဇာဆီတယ်နော်အကြောင်းရဲ့အပြစ်မှာဆောက်တာလူတွေနေဝေးကပ္ပယကရကလည်းအဲ့လိုပဲဆုံးခွန်းတွေပါချက်ပြုတ်စီမံအောင်
လောက်တာအင်ဂျင်အဲ့ဒီမှာချက်ပြုတ်စင်မှာပြဘုရားနာတန်ကတော့တောင်းပါပဲသူကတ်တယ်အဲ့ကြောင့်ပါပဲကတ်တာသူကပြောနေတာကဘုရားနာကပြည့်တဲ့သမားတွေကလည်းပဲသူတို့ကငွေရတာလွယ်တယ်သူတိုင်းမှာသူတို့အကျင့်ပြတာတဲ့ခါကျတော့တန်ခါတွေကိုသူကဘယ်လိုလဲအလေးထားတယ်သူတို့ကအလေးထားတာတန်ခါတွေပဲရှိရတယ်နော်အရိယာပုဂ္ဂိုလ်တွေကတော့ပုဂ္ဂိုလ်ကိုဆွဲနေဖိနေတာမျိုးရှိဘူးတယ်နော်ဘုရားဆိုင်တဲ့အရိယာပုဂ္ဂိုလ်တွေမဖိနေဘူးလို့နော်အဲ့ကြတော့ဘုရားဆိုင်တဲ့အရိယာပုဂ္ဂိုလ်တွေသူတို့ကအားကိုးတယ်ပြင်လို့တရားတွေပါတယ်လာနာတယ်သူတို့ကလူတွေသရကြိုခေါ်သေးတယ်မခေါ်သေးသေးသူတို့ကလာအဲ့လိုကျူရာကြီးကဘုရားရှင်သားရဲ့တစ်ဆက်ဖြစ်တာမဟုတ်ဘူးလားရှင်ဦးရာကြီးကဘာဖြစ်လို့ဒီဒဂမနဲ့ယဉ်နေနေတာတော့သူနဲ့မဆိုင်လို့တယ်အဲ့လိုကိစ္စနဲ့ကျရင်တော့မဆိုင်မှုဟုတ်တယ်သို့တော့အဲ့ခေတ်ကအဲ့လိုပြည်တော်အမျိုးသမီးတွေကရဟန်းတော်များနဲ့ယဉ်နေမှုရှိတယ်ရှိတယ်ဆိုတာအဲ့လိုအလှူတန်းကိစ္စနဲ့ယဉ်နေမှုရှိကြဟုတ်လားရှင်ဦးရာကြီးကလာစားတယ်လလာပါမတ်တဲ့ပုဂ္ဂိုလ်အလှူတန်းမတ်တဲ့ပုဂ္ဂိုလ်ဆိုတော့ तू ကတိတိုင်းပဲလေနော်အဲငကိုတဲ့အမဟိုအိမ်တွင်ဒီအိမ်ထွက်ဆိုတော့တခြားရဟန်းတွေကတော့ဆုံးခံကြွရုံပဲကြွတာဘာမှထင်လို့ကြောက်ချင်မရှိဘူးဟိုရဟန်းကရဟန်းမူကြရဟန်းတရားနဲ့အညီသွားလာနေတဲ့ဆက်ဆံတာဆိုတော့ပြဿနာမရှိဘူး။ရှင်ဦးဓာကြီးကျတော့အလဲသွားရင်လည်းသွားမှာကိုဟုတ်တယ်မလား။သွားသွားဆိုအလဲသွားလို့ပြောရမလား။ဒါအဲ့ကျတော့အဲ့လိုထင်စရာဖြစ်ကုန်တာပေါ့နော်။ပိုင်တယ်အဲ့ကိုတော့ရတာ။အဲ့ဒါနဲ့တကယ်တော့ပြေတာတော့သူကအဲ့ဒါအောင်နော်။အဲ့လိုပြောတဲ့ခါကျတော့ဈာမသီလအများနဲ့ဆောင်တာအရိယဥပဒကဒကာကြီးတယောက်ကအဲ့စကားကိုကြားတော့ဟဲ့မင်းတို့အဲ့လိုမပြောပါနဲ့။သာသနာတော်သိခါကြတယ်။တရားရဲ့တစ်ပတ်တန်ဃာတော်ရှင်မြတ်တယ်ဆိုအဲ့လိုမျိုးမကောင်းတဲ့အလစ်ကျင့်တယ်မကောင်းတဲ့အလုပ်တွေစစကြီးလေဒါခေါင်းအလုပ်ကောင်းသလားကောင်းသလားအေးလောကလူလောကမတားဆိုမတားဆိုတိုင်းမှာအဆက်ရစရာကိစ္စပဲအဲ့ဒါသူတော်ဟောင်းတယ်ဒါမျိုးအလုပ်မလုပ်ပါဘူးမင်းတို့ဒါအတူတူထောင်ကြီးလောင်းမယ်အလောင်းရအောင်အောင်းနေကြတော့ဟိုကိုရော်တဲ့ဟိုလူတွေအပိုင်ကတ်တာပေါ့အရှင်မယားတို့ပြောတော့အဲ့အမျိုးသမီးကိုတို့ပြောတော့ခေါ်ပေးပါအရှင်မြောက်ပြောသင်္ကန်းတစ်စုံတူပါမယ်အစားရလက်လာပါမမောတဲ့ပုံကပဲဒါရမှာပဲသိကြတယ်မဟုတ်လားအဲဒါကလည်းလူမတမ်းမိတာဆိုတော့အောက်သွားမရှိသေးဘူးဟဲ့ဟဲ့ဟဲ့ဒီမှာပါမပြာကြီးအောက်သွားလွတ်နေတယ်လို့ဖြစ်နေမှာပဲဟုတ်တယ်မလားရဟန်းသိခရဟန်းသီလရဟန်းသမားကြီးဘာကမှရှိမှာမဟုတ်ဘူးတဝူရာရလက်စားရတယ်ကလက်လာပါနောက်လိုက်နေတဲ့ပုဂ္ဂိုလ်ဆိုတာဟုတ်မပြာကြီးအောက်သွားလွတ်တယ်လို့ပဲနေတာအဲသဘောတည်းကြားကြီးကြားပြီးအင်းအင်းနဲ့နေပါဘောကအဲငါသွားပြောပြီးမကွာမင်းတို့စိတ်ချလက်ချတာနေဘာပူပန်မင်းဟုတ်လားငါเจ้าငါသာစောင်းအဲသွားတယ်ပြီးတော့တကယ်ပြောတာဒီမှာနော်ဟဲ့ကောင်မလေးအဲ့လူနဲ့လိုက်သွားဆိုတော့အစမရတပြည့်တော့မသိပါဘူးကမသိဘူးဆိုတော့ဟဲ့ကောင်မလေးသူတို့ငါသိတယ်လိုက်တာသွားဘာဖြစ်တယ်လဲလိုက်တာသွားတဲ့ငါသိတယ်ဆိုတော့သူ့ကိုယုံကြည်ပြီးတော့လိုက်သွားတယ်လိုက်တာတော့ဟိုတကလောင်းတဲ့တကရှုံးတော့နာရတာရှုံးတာရုံမကျင်တယ်ဘူးတော့မဟုတ်ဘူးတော်တော်သိခါကြစရာပြည့်တယ်ဘုရားကိုလျှောက်တယ်ဘုရားတော်ဘုရားကအန္တမတော်တိခဏနေခဏကရပြီခဏပေါ့တညတလေတရတလေပေါင်းပြရတာအမျိုးသမီးကိုဖြစ်ပါစေ။ရဟန်းကအောင်းွယ်မပြရဘူးလို့ဒီတက်ကတောင်ထုတ်လိုက်တာသိလား။ရှင်ဦးဓာကြီးရဲ့စနက်ပေါ့။ဟောအဲရှင်ဦးဓာကြီးရဲ့တခြားတစ်ခုရှိသေးတယ်ဗျ။ဇာတိယောပြည်မာလည်းအဲ့လိုပဲဖူးရားကတော်တယောက်ကအမျိုးသမီးလေးကအတော်ကိုချောတဲ့။ဒါတခြားရတ္တိသားကနေပြီးတော့ဟေးပုံသားတွေကလာတောင်းကြတော့ရတ္တိရတ္တိဘာမြင်တယ်တော့သမီးလေးတယောက်ဆရာကြီးကအာနဲ့သူကသူသမီးလေးကိုမထက်ချင်ဘူးမထက်ချင်တာကတော့ဘာလို့မင်းတို့အမောခံပြောနေတာတော့ရှင်ဦးဓာကြီးပြောခံနေပြီးတာပဲရှင်ဦးဓာကြီးအဲ့ဒီအိမ်ကိုသွားပြီးတော့အဲ့ဒကမကိုပြောတယ်ဒကမကြီးတင့်သမီးကိုဒီအမျိုးသားတွေတော့ထက်လိုက်ပါဆိုတော့အရှင်မယားဒီပြတော့မှဒီသမီးလေးတယောက်ရှိလားသူတို့ကအကြတပါးလားသူတို့အကြောင်းလားပြောတော့ဘာမှမသိရဘူးနော်အဲ့ဒါကြတော့ဒီပြတော့မထက်နိုင်ပါဘူးဆိုတော့စိတ်ဓာတ်ချပါအာမခံလောက်လိုက်ပြီးတော့ကြစိတ်ဓာတ်ချပါအဲ့ဒါဟိုငါသိပါတယ်ထက်လိုက်ပါဆိုတော့အဲ့ရှင်ဦးဓာကြီးကိုဂျုံထက်လိုက်ဟဲ့တော့လူတွေကလည်းလူညစ်ပတ်တယ်သူတို့ကခေါ်သွားပြီးတော့အဲ့အမျိုးသမီးကိုဟိုတလားလောက်ပဲသူတို့ကအဲ့ရှင်အမျိုးသမီးနေနဲ့သုံးဆောင်တယ်တတ်မှတ်တယ်ပေါ့နော်တလားကြော်တာမှာကြုံမခဲ့သူသုံးဆောင်ပါတယ်ပေါ့နော်အဲ့မှာဆက်စင်းကကိုဆင်းရဖြစ်ရတာပေါ့နော်တရားဝင်ဇနီးမယားတရားလိုက်လာပြီးအငွေတော့နဲ့ထားခံတယ်ပေါ့နော်အဲ့စင်းအင်ကူနော်သူတို့ဆက်ဆံနေတာကဆက်ဆံသူတို့ပြောနေတာပြောမယ်အားမခိုင်းဘူးပေါ့နော်အဲ့လိုမျိုးဆိုတော့အင်စင်းအင်ကူထားလိုက်ပြီးဆိုတော့နောက်တစ်ယောက်ရှိသွားပါလေနော်ဆက်စင်းကကိုဆင်းရဖြစ်နေရပါတယ်အမေရဲ့ဒီဘွားနဲ့တရားမဆိုသမီးကိုပြောပြပါအောင်လာခေါ်လဲပါဆိုတော့အဲ့ဒါနဲ့အဲ့ဒီရှင်ဦးဓာကြီးကိုပြောတာပေါ့အရှင်မယားတပည့်တော်တို့တပည့်တော်သမီးတွေသွားသွားခေါ်တာအစအဲ့ပုံနေမဲ့သွားသွားခေါ်တာသွားခေါ်တော့မထည့်ဘူးကွာနောက်ထည့်မှလားငါတို့ပိုင်ပြီပေါ့နော်အားလည်းယူထားတာမထည့်တော့သင်နဲ့ပြောထားတာမဟုတ်ဘူးဒီမျိုးသမီးကိုသင်နဲ့ပြောပြီးတော့တောင်းထားတာရှင်ဦးဓာကြီးလည်းပြောပြီးတောင်းထားတာအဲ့လိုပြောအဲ့ဒါရှင်ဦးဓာကြီးကမှသွားပြောတာအရှင်မယားလောက်ပြီပေါ့အရှင်မယားအာမခံတော်တို့ပြောတပည့်တော်သမီးတို့ထည့်ရတာအခုစေစင်းရဲ့ကိုစင်းရဲ့ဖြစ်နေရတယ်ဒီကလောက်ပြီပါအောင်ဆိုတာကျောင်းဓာကြီးကသွားပြောတာအဲ့ကောတော်လေအဲ့သူတွေသွားပြောတော့အရှင်မယားနဲ့ဒီကိစ္စနဲ့ဘာဆိုင်တယ်လဲနော်အရှင်မယားယဟန်ကိုတရားကိုထိုင်ကိုစားကိုသိင်ဟ
ဘုန်းကြီးတို့ဘုန်းကြီးတို့ဖွင့်နဲ့လူစရာအဲ့လိုရှိတယ်တိလာကတော်တို့ညရာဝင်ပါနဲ့သူတို့လူမှုကိစ္စသူတို့လိုချင်တော့ကတော့အရှင်ဖျားလောက်ပါအောင်အရှင်ဖျားလောက်ပါအောင်သူတို့မလိုချင်ဘူးဆိုရင်ဘုန်းကြီးကဘုန်းကြီးတို့ဘုန်းကြီးတို့လို့ဖြစ်သွားတယ်နော်အရှင်နိုင်ငံရေးတော့ဖွင့်ကြတာခံရတာပဲနော်အဲ့ဒါတိနိုင်ငံရေးလောက်နိုင်ငံရေးဝိုင်းတော့လိုက်ပါပါတဲ့ခါကျတော့သူတို့သဘောကျတယ်သူတို့ပါတီထောက်ခံမှုရအောင်ပြုံးနေတော့ဒီဘုန်းကြီးအသုံးဝင်တော့သူတို့အသုံးချဟုတ်လားဘုန်းကြီးကိုကက်ပြရတယ်သူတို့ကလှူဒန်းပြရတယ်သူတို့လူတွေသဘောကျအောင်ဟုတ်လားတော်လည်းမကြရောဘာဖြစ်တော့ဆိုတော့ကဲ့ရပြစ်တင်တာခံရအောင်ဘုန်းကြီးကဘုန်းကြီးလို့မလုပ်ဘူးဘုန်းကြီးကဘုန်းကြီးလို့မနေဘူးဒီလိုဖြစ်တော့နော်ရှုံးတာကြီးအဲ့လိုလုပ်ဟန်အဲ့ဒါလည်းအမျိုးသမီးကိစ္စမလားပြစ်တာတယ်ပေါ့နော်ဆိုတော့လည်းဒီလိုပြစ်တာတယ်ဖြစ်တယ်ဆိုတော့ရှုံးတာကြီးရှာရှည်လို့ပဲပြည်တာလူကိစ္စတွေသူဝင်ပါလားမို့လားအဲ့တော့ဒီရတော့ဒီသိဟာဘုကအမှန်ကဒီသိဟာဘုကတော့အဲ့ဗဇက်ကမြင်ပြီးတော့လက်လာပါစားရရဟန်းနဲ့ဖြစ်သွားတာပေါ့နော်တောင်တန်ကတော့လူကျွမှုကိုခိုင်းပါအဖြစ်တဲ့နောက်တစ်ခုကတော့ကိုညီကောင်မနမရေတို့အဖေအမေတို့ကွဲနေတာမှာရဟန်းအောင်ပြလို့မရအဖေမေလည်းများကွဲနေတယ်အောင်ပြပြင်အားရတဲ့ပါပဲဟုတ်လားလေများကွဲနေတဲ့သာသမီတွေတို့ခါရောက်နေတယ်ဆင်းရဲနေတယ်ကွာတနာလို့ဆိုအောင်ပြပြလိုက်တယ်အားရတဲ့ပါပဲအဲ့နောင်သားမွေးလူမှုရေးလုပ်ငန်းဟာရဟန်းနဲ့မဆိုင်ဘူးဆိုင်သလားဆိုင်ဘူးဘယ်လိုဖြစ်ဖြစ်နော်ရဟနာတော်တတိယဘုရားအဘဒနာတော်လာလို့ရဟနာဘုရားအဘဒနာတော်ရဟနာပုဂ္ဂိုလ်ကတတိယဘုရားမသိဘူးစာမသိဘူးကတည်းကရဟနာဖြစ်လာဖြစ်နိုင်တယ်နော်ဖြစ်သွားပြီတော့သူကလက်မရလေးရောက်ကွဲနေကွဲတော့မမီတူကအဖေတူကကလေးတွေကတစ်ခွားရောက်တစ်ခွားရောက်တော့တနာတော့ကရုဏာစိတ်နဲ့ရဟနာရှင်ကတနာတဲ့ခါကျတော့ဂိုင်းမင်းတို့အဲ့လိုမနေပါနဲ့သူတို့အကျိုးလိုလားတော့တရားပေါင်းကြလားဘာညာတို့တို့အရင်တို့ပြောရှင်နေတာမြင်နေပါတယ်နော်မင်းကလေးဒီလဲစစ်စင်းကိုစင်းနေရတာကောင်းလေအဲ့ဒါမင်းလဲစစ်စင်းကိုစင်းနေနေနေညာဒီသားတွေပြောရှင်နေကြပါဘာညာလေးရဟန္တာကြီးကချောင်းပြီးစစ်ဆက်ညီညီလေးတရားတွေပါဟောပြီးဟောပြလိုက်တော့နှစ်ယောက်ပြန်ပြီးတော့ပေါက်ပါလားအဲ့ရဟန္တာအဲ့ရဟန္တာနားရပါလားနားရလားတခုရှိတာကရဟန္တာတော့အာဘသေနေတာပဲဆိုပြီးတော့ရှောက်လို့ပြတော့မကြမ်းနဲ့တော့ဘယ်ညာမှာပြောပြောနေတဲ့သဘောကရဟန္တာအာဘသေနေတာရဟန္တာကမသိတော့တဲ့နားရလားရဟနာရဟနာဖြစ်ပြီနော်မသိတော့တင်တာဒါပေမဲ့အကုသိုလ်ဖြစ်နိုင်လောက်တဲ့အကြောင်းနဲ့တင်တာမဟုတ်ဘူးကွာအကုသိုလ်လည်းမဖြစ်တော့ဘူးနော်ရဟနာဆိုတာသိလားကုသိုလ်ဆန္ဒနဲ့ကုသိုလ်ကကရိယာပေါ့နော်ကရိယာဆိုတော့ကောင်းသိခြင်းနဲ့စေတနာနဲ့လုပ်ရတယ်မသိလို့အာဘကတက်သွားရဟနာကနော်ဒါကြတော့မြည်သည်ဖျားရှင်ရမင်းကုန်းတော်ကိုတိလျက်နဲ့အပုပ်မှုသောအကြောင်းကြောင့်တော့မလွန်ဘူးဘယ်လိုအသိခံသွားမယ်သိခါဘုတ်ကိုမလွန်ဘူးလို့မှတ်ရနားလဲလားအဲ့ဒါဆင်ပြရမှာနော်။အာရဟန္တာတော်မှာအဘဒ္ဒနေတာပဲဆိုပြီးတော့ရောထားမယ်မကြမ်းလေ။တချို့ကအမရဟန္တာတော်အဘကမလွတ်ဘူးဆိုပြီးတော့နော်။ပေါက်ကရအကုန်ရှာလို့တသေးချင်လို့လား။ရဟန္တာကလွန်ကျူးလို့တဲ့ဆိုရင်ဘုတိကမှာအကုသိုလ်ပြလိုက်တာမရှိဘူး။အကုသိုလ်မဖြစ်ဘူးမလား။ဒီအောင်မဲတဲ့ဟာကအဘဒ္ဒနေဆိုတာဒီတောကဝတ္တိတို့ဒုရလဝါစာတို့ကာသန္တကတို့ကာသန္တကဘာလို့အဘမင်းတဲ့နော်ရဟန္တာ။ဘာလို့လဲရဟန္တာကပါရရစင်တုံ့ပြန်တာဖြစ်နိုင်မှာမလား။ပါရရစင်မှာအကုသိုလ်စင်မှာသူမရှိမှမရှိတာနော်။ဒါနောက်ပြတော့ဒီအရမပါရသီရာတို့မေရုဏဓမ္မအရဏရဏတို့တသက်ခါမဖြစ်နိုင်ဘူးသီလားနော်ရဟန္တာကဒီလိုပစ္စည်းကိုတတ်မှတ်သားရတွေ့တာတဲ့ဆိုမရှိဘူးအဋ္ဌမနုဿဓမ္မလိုမျိုးဟလားအိုးနာမည်ကြီးအောင်တခါတည်းဇာမဘုရားလဟိယံဆောင်တဲ့ကိစ္စလည်းဖြစ်ပါမလားဖြစ်စရာကြောင်းမရှိဘူးအဲလူတတ်တဲ့ကိစ္စဖြစ်ပါမလားမရှိဘူးနော်ရဟန္တာအဘဒ္ဒနာစေရဏနဲ့လုံရင်ရတယ်ဒါမျိုးတွေဖြစ်တတ်တာသီလားအကုသိုလ်စေရဏမရှိဘူးအေးတချို့အလိစီဒုတ်သီလာပုဂ္ဂိုလ်အလိစီပုဂ္ဂိုလ်တွေကတခါတည်းသူတို့ကရဟန္တာတော့ကတော့အဘဒ္ဒနာအဘကလွတ်တာမှတ်လို့ပြရတော့ပုရုဇင်ပဲလွတ်မှာလားဘယ်ဟုတ်မှာလဲနော်ပုရုဇင်မလို့ပိုးတည်ထားရတာကြာနော်ပုရုဇင်ဆိုတော့အာဘတ်တဲ့ုံနေမို့ဘာဘာဖြစ်သွားလဲအကုသိုလ်ဘာဖြစ်သွားတာသိလားနော်ဝိနည်းပြည့်ဖြစ်ုံနေမဟုတ်ဘာတွေဖြစ်သွားလဲအကုသိုလ်ဘာဖြစ်ပြီးတော့တန်မြာတိအောင်ဒီအကုသိုလ်ရှိကလိုက်မှာသိလားဇာဟနာကအာဘတ်တဲ့နေဆိုတာသူတို့ကသတိကင်းလို့အာဘတ်တဲ့သိရင်တခါသူကအဘကုစားမှာဖုံးမထားဘူးဇာဟနာတို့မြင်ဟုတ်လားခါဒေသနာသားမြင်တခါတော့ဝတ်စောက်တိမှာတခါတော့ကုစားမှာသူကသူသိလို့ရှင်လေအသက်ဟူသောအကြောင်းကြောင့်တော့မသိရင်သိပစေဇာဟနာရှင်မြတ်တို့မြည်ဘုရားရှင်ရဲ့အာရာဒေသနာပညာချက်ကိုလွန်ကျိုးထုံးတယ်မရှိဘူး။အမေကတိလျက်နဲ့လွန်ကျုံးပြီးတော့ကြည့်နေသလား။မရှိဘူးလို့ပြောတာနော်။ဒါတိထားရမယ်ဆက်ပဲနော်။အဲရဟန္တာတော့အာဘတ်တင်နေဆိုပြီးရောမထားနဲ့။နော်တချို့ကရောထားပလိုက်တယ်နော်အဲ့ဒါလည်း။အေးအဲ့ဒါဘာကမှမဆိုင်ဘူးလို့ကတော့မှတ်။ဟိုကတော့လည်းပြောတယ်လို့ပါနော်။ဝက်ကန်တို့အဝီစီပဲအဲ့ဒါဟမ်။ရဟန္တာအကုသိုလ်မပြောခင်ဗျားတို့အကုသိုလ်ဖြစ်တယ်နော်။ဝက်ကန်တို့အဝီစီပဲချောင်းသွားလိမ့်မယ်တခါတော့။အဲ့ဒါတပြည့်လို့ဒီသိခါပုံမှာဒီနောက်တစ်ခုကသူကအင်္ဂါ၃ချက်ရှိတယ်သူကနော်။ဘဝခန္ဓာရဲ့စုံစမ်းတာရယ်ပြန်ပြောတာရယ်ဟုတ်ချက်နော်ဝန်ခံတာရယ်စုံစမ်းတာရယ်ပြန်ပြောတာရယ်ဝန်ခံတယ်ဝ
ဝန်ခံရောဝန်ခံတယ်ပြောချင်တာယောက်ျားလေးဘက်ကနေပြီးတော့ဆရာမအဲ့ပြောသမီးကိုဒီစာလေးပြေးပေးပါအင်းစာလက်ခံလိုက်တယ်ဝန်ခံတယ်စုံစမ်းတယ်ဆိုတော့အဲ့ပြောသမီးအိမ်ဘယ်မှာလဲငါဘယ်ချိန်ပြေးရမလဲစကားပြောခိုင်းတယ်အတူတူပဲနော်ဘယ်ပြောပြရမလဲစုံစမ်းတယ်ဒါပြတော့ပြန်ပြောတယ်ပြန်ပြောပေးတယ်စာကိုအမျိုးသမီးဘက်ကပေးလိုက်တယ်မယ်နော်အဲ့ဟလာကြဖြစ်တတ်တယ်နော်တချို့အဲ့လိုအတွဲတွေပါထားတဲ့ရဟန်းတွေကြားထဲမှာဝင်ပြီးအဲ့လိုဖြစ်တတ်တယ်ဒီလားဟာအဲ့ကောင်မလေးကအစမရနဲ့ရင်းနေတာပဲဒီတော့ဒီလက်ဆောင်လေးပြေးပြေးသမားဒီစာလေးပြေးပြေးသမားကိုကလက်ခံလိုက်တယ်ပြန်စုံစမ်းပြီးတော့သွားပြေးလိုက်တယ်အလကားအချောက်တဲ့တံခါးလေးကပတ်တယ်မလားအဲ့ဒီငါသုံးချက်ညီသွားတာသိလားအဲဘာလို့ပေါ်သေးမမနဲ့နော်လက်ခံတယ်စုံစမ်းတယ်သွားပြေးလိုက်တယ်ဆိုရင်အပတ်တယ်မသိလားစာမရှိနဲ့ဗျဟုတ်လားစာမရှိနဲ့အဲ့ဘလို့မိမရောက်ကြတော့လူသားဆင်ဆက်ဖြစ်ချင်းအောင်းသွဲထိုက်ချင်းဟောခန်းချင်းစုံစမ်းချင်းပြန်ပြောချင်းအင်္ဂါငါးပါးညီခါပေါ်ကြအဘသင်ပါတယ်တဲ့နော်ဒါဘလို့အပြားပါတယ်ဆိုမယ်ကြာမှနှစ်ရက်လူသားဇတ်တို့ကင်းပြတ်ကွဲခိုက်အောင်းသွဲထိုက်၍ခန်းခိုက်ဝန်ခံစုံစမ်းဟန်နဲ့တဖန်မယွင်းပြန်ပြောချင်းဟုကြောင်းရင်ငါလီအင်္ဂါညီတင့်ပြီတင်စရိုက်ကြာမှနှစ်ရက်လူသားဇတ်တို့ကင်းပြတ်ကွဲခိုက်အောင်းသွဲထိုက်၍ခိုင်းခိုက်ဝန်ခံစုံစမ်းဟန်နဲ့တဖန်မယွင်းပြန်ပြောခြင်းဟုကြောင်းရင်ငါလီအင်္ဂါညီသင်ပြီတင်စရယ်ဒါဆိုစောရဏစောရခတ်တက်စရာတစ်ချက်ကလူသားနဲ့ကြားမနဲ့လူသားဇတ်တို့ယောက်ျားမိန်းမနှစ်ယောက်ကင်းကွာနေတယ်မူလကပေါင်းပေးတဲ့လင်မယားဖြစ်ပြတာပြန်ကွဲသွားလို့ပြန်ပေါင်းပေးတာလေတခါလေးအပတ်တင်တော့မူလကတည်းတိုင်စင်နေတဲ့စာကိုပေါင်းအောင်လုပ်တယ်တခါလေးအပတ်တင်တာလေနော်လူရင်းကတော့ပေါင်းအောင်လုပ်ထားပါပဲဟုတ်လားကင်းပြက်ကွဲခိုက်ဆိုတော့ဩအစအတွဲနေတာကင်းကွာနေတဲ့ဆင်ပြန်ပေါင်းအောင်လုပ်ပြန်တခါလေးအပတ်တင်မှတ်နေမှာလို့ဟုတ်လားဘယ်လိုမှမဟုတ်ဘူးနော်အေးဆိုကြယူဆရနော်ဝင်းကြီးယူဆရလာမင်းကနုညံ့သိမ့်မွေတာသိလားခိုင်းခိုင်းဝန်ခံခိုင်းရမှာဝန်ခံတယ်စုံစမ်းတယ်ပြန်ပြောတယ်တိုင်းငါပါဒါဆိုဒီအင်္ဂါ၃ပါးမပြည့်ရင်တန်ခါးတည်းအပမတင်ဘူးလားမဟုတ်တော့ကပဲတင်ဒါကတော့အမျိုးသားဘက်ကအမျိုးသားဘက်ကပြောတာများလိမ့်မယ်အမျိုးသမီးတွေကလည်းရဟန်းကိုပြောခိုင်းတာလဲလဲပါလိမ့်မယ်နော်မရှိရင်ရှိမှပြောလို့မရဘူးလားဟမ်အမျိုးသားတွေကဖြစ်ပုံများတယ်ခွန်ကြီးချင်းချင်းပို့ဖြစ်ပုံများတယ်နော်ဟုတ်လားဦးစင်းတပည့်တော်အိုက်ကောင်မလေးကိုဒီစားလေးပေးပေးစမ်းပါကိုရင်တပားခိုင်းတယ်ဆိုပါစို့ကိုရင်ပဲလွှဲချရမှာပဲနော်ဦးစင်းကြောင့်ငါတို့ခွန်ကြီးတွေသိခါကြဘုရားတရကစရာတော့ဟုတ်တယ်ပေါ့ပုံမြင်ထဲမှာတော့တခါလဲဖုန်းကြီးပြတာပဲကျတော့ကဖုန်းကြီးပြောပါဘုသူတော်ပြောပါမယ်ဘုသူတော်လွှဲချပါဘုန်းကြီးသိခါကြကိုယ်လည်းကိုရင်ပြောပါပါပဲဝင်ရတဲ့ခါကျတော့သူကသူသဘောကျတဲ့အမျိုးသမီးကိုတွေ့တဲ့ခါကျတော့အရှင်မယားတပည့်တော်ဒီစာလေးပြေးပေးသမားရဟန်းကရဟန်းမူရရဟန်းကိစ္စမဟုတ်ဘူးလေအေးအေးကွာပြေးလိုက်တာပေါ့သူလက်ခံလိုက်ဒုက္ခပဲပြန်လာလိုက်လားအဲ့ဒါအင်္ဂါ၃ချက်မပြည့်တဲ့အဘမသိတာမဟုတ်ဘူးနော်ဒုက္ခပဲတဲ့မသိတာဆိုတာတန်ခါတဲ့အဘမသိတာဆိုတာသိလားတန်ခါတဲ့အဘမသိဘူးသို့တော့ဒုက္ခပဲတဲ့ဒါရဟန်းနေတဲ့အမှုရာကိုယ်တော့မဟုတ်ဘူးနော်သူတို့ကဘလို့ဆက်သွဲဆက်သွဲသူတို့ဘာပြောပြောကိုယ်နဲ့ဘာဆိုင်တယ်လဲအဆိုင်မို့နော်အဲ့ဒါရှာရှည်ပြီးတော့အကောင်မလေးနင်တို့ရိုးမရိုးပဲလာဟိုကောင်လေးတွေနဲ့ဘလို့ဖြစ်နေတာလဲဘာညာနဲ့ပြောရမယ့်စကားမဟုတ်ဘူးဒီလားအချို့ဗဇက်ကမြင်းနဲ့နော်ဗဇက်ကမြင်းနဲ့ညာဖြစ်ဖြစ်ညာတိခါပြလာမရှိဘူးနော်အကောင်းဆုံးကတော့ဗျာတို့ရတို့ဘုန်းကြီးစရာလူနဲ့တွေ့ဘုန်းကြီးစကားပြောတာအကောင်းဆုံးဘုန်းကြီးစကားစရာတို့ရတို့ဘာစကားလဲဆိုတော့သူတို့ဘုသူတရားဘုသူတရားရစင်နိုင်မယ်ဟလားတရားတော်နဲ့ပတ်သက်တဲ့စကားတွေသူတို့မေးလာလို့ရှိရင်အဲ့တုံဖာမောက်တာပြောသူတို့သိချင်တယ်ဆိုအဘတော့အရှင်မယားတပည့်တော်ဓမ္မစကြာတရားတော်ရဲ့အကြောင်းကိုသိချင်ပါတယ်ပြောပြီးတော့အဲ့ဓမ္မစကြာတုတ်တန်ရဲ့နာမည်ခေါင်းစဉ်လာစပြီးတော့ခါတယ်အားရပါရသာပြောဟုတ်လားအဲ့လိုမျိုးသူတို့ကမပြောပြဖို့ဆိုနေကိုအစဖော်ပြီးတော့ပြောတရားကြောင်းလေးပေါ့နော်ဟာဒကမကြီးဖယားမှာကြောက်ရလားဆုံးကလေးမှာလောင်းရလားအိမ်ဘာကုသိုလ်လေးများလုပ်တယ်လဲသူလုပ်တဲ့ကုသိုလ်ချင်းချောက်ချင်လို့သူတရားတရားဘုဖြစ်တော်မှာနော်ဟာဦးစင်းတပည့်တော်ကဆုံးလောင်းတယ်ဟာကောင်းတာပေါ့ဆုံးနေတိုင်းတောင်းဒါအာစနကံကုသိုလ်နော်အာသနကံကုသိုလ်ပြီးအာစနကံကုသိုလ်ဒါအမြဲလက်ကျင့်ရပဲလုပ်တယ်ဒါကောင်းတာပေါ့လောင်းတဲ့အခါလူကပုဂ္ဂိုလ်ချမ်းသာစေစေအောင်စေတနာနဲ့စေတနာမှာမြတ်တာမှန်နဲ့လောင်းအရိယသံဃာတော်တွေမျှော်မှန်းပြီးတော့လောင်းသိလားအဲဒီလိုလေးတွေပြောလို့မရဘူးလားအေးရတယ်ဘုန်းကြီးကဘုန်းကြီးစကားပြောတာအကောင်းဆုံးပဲနော်ဒါတချို့ကတော့ထင်ရင်ထင်မှာပေါ့ကိုတော့လူငယ်လူရဖြစ်ပြီးဒီစကားတွေပြောနေတာဟာကျတော့ကိုတော့ဘယ်လူရဝင်မှာလို့လူငယ်တွေကကိုတော့ဘယ်ပေါင်းနေမပေါင်းနေနေပေါ့ကွာကိုကဘုန်းကြီးပဲဟုတ်တယ်မလားเออกูบาตาเยตําหมดท่าเลยเตียรเราก็ลิ้นแยกท่าตําหมดท่าเลยไอ้โหลไอ้โหลลิ้นแยกแต่ปกกูเนี่ยตําหมดท่าปกกูกูน่าล่ะเนี่ยกูเจ้าหมออเปาะบ้าโลตบท่าไอ้ป้อวัดตันน่ะด้วยแต่ปกกูมันลาแน่บ่ดูว่าเราไม่ด้วยบ่าวดังนั้นกูแลไม่ใส่บ่เนาะตะบี้เราตะเป็ดเลยဆိုလို့ရှင်ชูกะเลดิตะบี้น่ะตะไม่แก่บ่ชูยွားเลยช่องได้กูเหย
ပြောတာမှကြလို့သူကအေးငါတပည့်တယ်ဆိုရင်မြင်မတော်ရင်ငါပြောတတ်ပြန်မှာပြန်ပြောတာမှကြလို့ဟုတ်လားယဟန်ကယဟန်စကားပြောတာအတင့်တယ်ဆိုရင်ဟုတ်လားဒါသေးတယ်အကောင်းဆုံးပဲယဟန်ကလူစကားပြောတယ်ဆိုတာကထမရမှာနော်ပြောပြဆိုရင်လည်းကတော်တော်ဒုံနာဝါစာတို့အပြရတော့ဒီအဲကဒီစဲဒီစိုက်စာဒီစရိတ်တာတို့မလွတ်နိုင်ဘူးသိလားတနည်းမို့တနည်းပေါင်ပတ်သက်နေတယ်နော်အဲ့ရဟုတ်ဘူးကွအားရရတော့ဒိဗေဒိဗေပါရှိတယ်လေကွအဲ့မရှိပါဘူးဒီတဲ့ကဘယ်ရဒိဗေတင်းစရိတ်တာယောက်ျားလုံမင်းမကဒါတဲ့ညမပြအထူးရှိဘူးတင်းစရိတ်တာတရားဖွင့်ကိုဖဲလိုက်မင်းမကနှုတ်သားတော့ရဲ့ကျန်တော့လိုက်ပြန်လိုက်နေတယောက်စကားကိုအခြားတယောက်ထံပို့ခြင်းကိုတင်းစရိတ်တာအောင်းွယ်ခြင်းဟူခေါ်ဒီအရာကွင်းတာမင်းမကနှုတ်သားတော့အကြာ၌84အောင်းမှာတွေ့လားအဲ့တော့ဒါရတဲ့နေပါဒါတရားရဖွင့်ကြောစဝံယောက်ျားဘက်ကအရှင်ဘုရားမြည်တဲ့မိမကိုပြောပြစမ်းမအောင်ပဲခန့်၍ဘုရားကြားရဲ့လူကိုမိမထံသွားပြရတယ်မိမအီးမရဖြစ်စေလို့ရပြောခြင်းသည်မိမဘက်ကအရှင်ဘုရားမြည်တဲ့ယောက်ျားပြောပြစမ်းမအောင်စိတ်ခိုင်းသွားပြရတယ်ယောက်ျားရဲ့ထိုယောက်ျားကိုထိုမိမရဲ့လင်ဖြစ်စေလို့ပြောခြင်းသည်အဲ့ဒါကွင်းတာဒါကရွယ်ချက်သင်္ဆရိတာတိခါဘုံ၌တိခါဘုံရွယ်ချက်ကိုဒါကအောင်းတယ်အောင်းပြခြင်းရွယ်ချက်ကဖြစ်တော့ရွယ်ချက်တစ်ခုပဲနော်ဘာရွယ်ချက်တော့ဆိုလို့ရှင်ယောက်ျားလေးကမင်္ဂလာကိုမရဖြစ်စေလို့ကြာဒါသူရရွက်ချက်ပဲနော်မင်္ဂလာယောက်ျားလေးကိုသူခင်မုန်းဖြစ်စေလို့စင်တာလင်ဖြစ်စေတော့မကောင်းဘူးလားသူခင်မုန်းဖြစ်စေစင်တာဒါကအလိုနဲ့ရွက်ချက်ပဲနော်ရွက်ချက်နှစ်ပါးတာမှတ်တာအနာဘုဒ္ဓတိခဏိကာယပိယယာဘာလို့ကြောက်မလို့ခင်ပြိတ္တဇာမကြီးအရာကွင်းတာတိခဏိကာတိခဏိကာမရဆိုတာပြိတ္တဇာမဖြစ်တာနော်အရာကောက်ဘူးဒါပေမဲ့အင်္ဂါ၅ပါးတဲ့ရောက်သွားအောင်နော်ဘာမှအထူးမရှိတော့ဟုတ်လားအလောက်ဘာဒီမအတိပဲဘာပြောစရာရှိသလဲကြည်လားဘာဒီမအတိပဲကသစ္စရိတအောင်တွယ်ဟူသည်အောင်တွယ်ခြင်းဟူသည်အောင်တွယ်ခြင်းအကြောင်းနှစ်ပါးတဲ့အဲ့ဒါရွေးချက်နှစ်ခုနဲ့တူတူပဲအနုပညာတဲ့တက္ကနိကအရာပြည်သာမအဲ့ကံတဲ့ခေါင်းနဲ့ခရီးသွားယောက်ျားများအတွက်အဖို့မျိုးသမီးရှားပေးသောကြောင့်အာဘတ်တင်မတင်နင်းဘာလို့မတင်ရမလဲတက္ကနိကပြထောက်ဟလားအာဘတ်တင်ဘုံနဲ့ဝန်ခံခြင်းစုံစမ်းပြန်ပြောခြင်းတို့ကိစ္စ၃ရက်လုံးရှင်းနှက်ချက်လုပ်ရင်ထုံးစည်းဝန်ခံဝန်ခံလည်းဟုတ်ကဲ့ဟာလာနောက်တစ်ချက်ရှင်းတစ်ချက်လို့သူကအစင်းတိုင်းမှာပဲကြော်လို့လို့မရဘူးเนาะတစ်ချက်လို့ရင်တော့ကရှင်းနှစ်ခုလို့လို့ရှင်ဘယ်လို၃ချက်လို့ပြည့်ပါရင်ဒါရတဲ့ဟာလာနေရတော့ဒါဝတိပုဂ္ဂိုလ်ကရှင်ဥဒ္ဒါကြီးဝုထုကအောင်သွဲအောင်သွဲမှုရလို့ဆရာကြီးဆရာကြီးရဲ့နေပြရတယ်ဘယ်နဲ့တော့သဘောကျရလားအဲဒါဒီကနေ့နှစ်ပုတ်ပြီးတယ်ကွာတော်ပါပြီ။နေပြဆိုင်အောင်နေပြတပြတော့ဘဲလဲ။ညဘာကြီးရ။အေးဟုတ်ပြီ။ညဘာကြီးရ။ဟမ်။အာဟုတ်ပါပါ။ဘာကြီးရ။ဘာရောက်။ဟမ်။တကယ်အားဖြင့်။အဝင်ကိုစာရင်မလို့။စာရင်မလို့မင်းရလဲမ။ညဘာကြီးရတိတ်ခါဘောတဲ့ညဘာကြီးရသုမံဒောမနာဘိက္ခုအချင်းယံတိဘိက္ခုဉာဏ်ငောဒုထောဘောဓါကဖြစ်စေရတိဘောဓောဘောဓါကြောင့်ဘောဓါအတွက်သူတပါးကိုလည်းဖြစ်စေတတ်သည်အပတိတောပတိဒုက္ခစသည်တော့မကရောက်အပ်သည်ဒီတော့မကရောက်အပ်သည်ဟောရမယ်အညာဘာဂိယတ္တအညာဘာဂိယတ္တသဘာဝတဖို့ဤသဘာဝတဖို့ဤဥစ္စာဖြစ်သောဖြစ်သောဟောသွားဟောကျမ်းတော့နော်မကရောက်အပ်သည်ဟုတ်တော်ဖြစ်၍အညာဘာဂိယတ္တသဘာဝတဖို့ဤဥစ္စာဖြစ်သောဥစ္စာဖြစ်သောဒီကရဏတ္တအာမိတ္တယာဤကဲစီဇောတခုသောဒေသံဥပ္ပအသောဒေသမတ္တံအမြတ်မြတ်ကိုဥပါဒါယဆွေ၍ပါရဇိကေနအပါရဇိကေနဓမ္မေနပါရဇိကအဘဖြင့်အနုဒ္ဒန္တေယဆွဆွဲဖြစ်စီယံကဲအဘလိုစန္ဒဖြင့်ဆွဆွဲတနည်း
နံကိုရန်ကိုဣမံမဗျမစရိယပညာတော်ချက်မအဘေဝနာမစာဝေယဝေလျောဇေနိုင်တန်ယာဤတိတိဤလောဆန္ဒဖြင့်ဆွဆွဲအံတတော်သောဆွဆွဲရာခမအပရိဏသမယေနအဘာသောခာ၌သမနုခာဟိယမနောဝံစစ်စဲမင်းများသော၎င်းအသမနုခာဟိယမနောဝံမစစ်စဲမမင်းများသော၎င်းတန်ဓိကရဏံဘောအပ္ပဒါဓိကရုံးသည်ညဘာဝိယင်စေဝံဘာသာဖို့ဥစ္စာတိလိဩတိဖြစ်အံဩစီသောတခုသောသေးသောညွမြအပ်သောဒေသမတ်တော်အမြွမြသည်ဝါမြမြကိုဥပါရိန်တော်ဇူအပ်သည်ဩတိဖြစ်အံဘိက္ခုသာသံသီလိသောတံအပြစ်ကိုပရိထာတိစွဲရတရားတော်၏ဝါဝင်ခံရတော်၏အဘဘေခုနောဘုရားဤသာရိတေသောမာရတေမြေရှိသောအပရိနိကာယောအာဘအပေါင်းသည်ဩတိဖြစ်သောနာဘေခုဉာဏ်ဒီဘေခုယံဟောသောဘာတိသောနာသောနာသောနာသောမေရိပန္နာဒီဘံမေဟာဒီဘံမေတာဘဂိယသာတမောသောသောနာမေဘာဒီသရဏသာနိတိယသေတ္တရတခုသောလူသား